Đấy mà. Recording lâu thay lắm nhỉ? Mà lâu thay. Đấy mà alo, mình là nhà này khi mà phía thì Zoom thì tôi thì là xa đó. Tiêu dụ mù mờ thì cái đồ địa chơi nhau. Tôi thì là xa đó gì, bên nhà play quê, quê xa quê. Chị này thì bây giờ thì cô đưa ra này này phải cha bây giờ thì bây giờ em đang mau vấn đề nào vậy thì à thì bây giờ vậy à ta tha đấy ti tha đấy tuy chung tha đấy giờ này cô à nhà về khu giờ này tôi lấy em đang mau vấn đề vậy thì à thì nè chúng mình đi mua xe rồi đi tăng rồi đi nhiều nào rồi đi phá giá lên mấy cái gà mà đi phá giá lên mấy xia lê xia gì lê ở lòng bà già lê mình đối với trên mặt đấy nhá, alo, đối với đối diện, bố cha lê số là thẻ cả đối với đối với nhà về lê đối với đối với chiều ngủ nhà về lê đối với bố tham bảo nhá, và đối với số đó thì đối với đối với anh mẹ già cả rồi, à, cô ạ, mà ti về lê bố cụ lê cô, chỉ cả yêu bi đó, cha lê, con rắn chỉ bảo nhá, đối với đối với ta để đối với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  thẻ cho làm bi đó na lề đấy tụi đấy, xí gang xí này bà đấy, nhá, cho mồm lo bê, để biết rồi, nhà về đấy, để biết rồi, tụi chồng ngủ nhà về đấy, khăm mà lề bê, má yên xí lề bê, để biết rồi, con là na lề bê cha bố, anh nuôi nhau, sau tháng ấy bà đấy, nhá, alo, à, đi, để biết rồi, nhà này xí, cả cả làm mà lề thì cái lùm nhá, lại khai khê, xí khí khê lề, anh nuôi nhau, cháu mà ấy bà đấy, nhá, bà biết rồi, phụ chim nhà rồi cha cha mà bà, nhà ngon nhau à, mua ta ai cho anh đi bà đấy, nhá, để biết rồi, phụ giang ngông miêu mà bà phía, tôi biết rồi cả, nãy sau, nãy xe January là cái này mình mà đi vô, xe máy, chăm máy, về tôi biết rồi, cô biết chết đã nay rồi, biết rồi, tí linh à cô, mất tiền chết bên này, thì giang ngông xịt cái mà, cái công tác của tôi nằm ở trong đây được khu, à, xa bị rồi, chú thằng chết lại được kìa, ai rồi tôi biết rồi, nấu khăn nhìn nhà này hà ra, đã tôi biết rồi trong tivi li bà phía, rồi ở đây anh ấy thế bây giờ cô xem này là chết đẹp tuyệt chảo thì thế bây giờ mà cái account alone lúc bằng giờ lên tiền ngô tôi ăn lâu lâu mới ra đây tuyệt chảo rồi mua vào này tăng rồi tôi su này mới lót tiền này bây giờ thế bây giờ tăng này làm nhà à chín bây giờ này chín tuổi mà thế bây giờ cô cha mẹ nhà quê mẹ già cô thế bây giờ nhà quê bây bằng thế nãy rồi xong bây giờ thì bây giờ đi mà chọn nhà này được chưa? Thì bây giờ đi nè, bữa sáng mẹ nhìn nhà là phía. Làm mà nhìn nhà là phía. Nhìn nhà là phía. Thì bây giờ đi nè, sinh ra thai. Nhìn nhà là phía. À, xin nhà rồi đấy, tôi nguyện mê lô, thế này hảo thì bây giờ à, bữa sáng bà mẹ phía. This is format in Microsoft Word bà phía. Number thứ hai rồi thì bây giờ là how to format margins for file name and file size phía. Sau đó là cái DA, DI cái margin query ra khám mà, bây giờ rồi thì margin của bề phe mà blog thằng hàm này, nhà phe blog thằng hàm này, apo blog thằng hàm này, this is the cool ye body the cool, bây giờ rồi cái bề nhà query ra khám mà, tổng này margin mà phía, founding ở rồi bây giờ 10 euro mà phía, found size ở rồi bây giờ 12 thằng lịch sử này, ở đây là cái gì
ya တစ်ချက်ကအဲ့တော့နံပါတ်2ကတော့တပည့်တော်ကhow to make format chapter and format heading ပြအဲ့လို format heading ဆိုတာကဒီတပည့်တော်တို့ကဒီအပေါ်မှာပြထားတဲ့ heading 1 heading 2 heading 3စသည်တွေကိုဒီ heading တွေကိုလုပ်တဲ့အခါမှာတပည့်တော်တို့ကဒီ chapter နဲ့ heading တွေကိုလုပ်လိုက်တဲ့အတွက်ကြောင့်တပည့်တော် content တွေလုပ်တဲ့အခါမှာရောတပည့်တော်တို့ကအပြောင်းလဲလုပ်တဲ့အခါမှာရောတပည့်တော်တို့ number တွေအဲ့လို chapter 1 အောက်မှာက 1.1chapter 2အောက်မှာက 2.1 စသည်တွေကိုတပည့်တော်ကအလိုလျောက်တပည့်တော်ကဒီဟာတစ်ချက်လေးနှိပ်လိုက်တာနဲ့ကိုအဲ့ဒီ heading နဲ့တပည့်တော်ကလိုအပ်တဲ့ title ရဲ့ subtitle တွေကိုတပည့်တော်အလိုလျောက်ကြလာနိုင်အောင်ခေါင်းထဲကနေစဉ်းစားစရာမလိုဘဲနဲ့ number ကိုရွေးချယ်စရာမလိုဘဲနဲ့သူ့အနေနဲ့သူတက်လာအောင်လုပ်တဲ့ဟာပါခင်ဗျာနံပါတ်3ကတော့တပည့်တော်က how to format table of contents အဲ့လို content ကိုတပည့်တော်ကtable content ကိုတပည့်တော်ကဘယ်လိုလုပ်မလဲအဲ့ဒီဟာတွေလုပ်တဲ့အခါမှာအပြောင်းလဲတွေဘယ်လိုလုပ်လို့ရလဲဒီဟာလုပ်လိုက်တဲ့အတွက်ကြောင့်တပည့်တော်ကဘယ်လိုအစီအစဉ်ရဖြစ်လဲပစ္စည်းစခုလုံးကိုတပည့်တော်ကအကောင်းစီးတွေကိုတွားပြီးတော့လက်ရင်းနေရမယ်အစားတပည့်တော်ကဒီဟာ table of content ကိုစနစ်တကျကွန်ပျူတာနည်းပညာကိုသုံးပြီးတော့လုပ်လိုက်တော့အားဖြင့်တပည့်တော်ကအချိန်တို့အတွင်းမှာရနိုင်တယ်ဆိုတဲ့ဟာပြသွားပါမယ်ခင်ဗျာနောက်တစ်ခုကhow to format start page number at specific page ပါဗျာဆိုတော့ start page number ဆိုတာဥပမာတပည့်တော်ကအစမှာတပည့်တော်ပစ္စည်းတွေရဲ့အစမှာဆိုလို့ရှိရင်တပည့်တော်ကအစမှာကအစဆုံး page တွေတပည့်တော်တို့က roman number နဲ့တွားတယ်ဗျာနောက်ဆုံးအဲ့လို chapter 1ကိုရောက်တဲ့အခါမှာပဲတပည့်တော်တို့ကဒီ english အခရာနဲ့1 2 3ဆိုရဟာတွားတယ်ဗျာအဲ့ဒါကိုတပည့်တော်က divide လုပ်ပြီးတော့ဘလို့ခွဲခြားပြီးတော့ဘလို့သူစာမျက်နှာမှာပိုလိုချင်တဲ့စာမျက်နှာမှာ roman ပဲတက်မယ်ပိုမလိုချင်တဲ့ဟာမှာဒီရိုးရိုး number english number ပဲတက်မယ်ဆိုတော့အရာကိုတပည့်တော်ပြလို့ရပါမယ်ဗျာနောက် number 5ကတော့တပည့်တော်က how to change or replace all the words at the same time for your thesis ဗျာဆိုတော့တပည့်တော်က thesis စင်းမှာတပည့်တော်ဥပမာဆိုပါစို့ဗျာတပည့်တော်က stress ဆိုစကလုံးကတပည့်တော် thesis တစ်ခုစာအုပ်တစ်အုပ်လုံးမှာဆိုလို့ရှိရင်တပည့်တော်ကအခုပေါင်းမြောင်များစွာတပည့်တို့ရေတွက်လို့မရနိုင်အောင်သူ့ကိုပါတယ်ဗျာပြောရဆိုရအခုတရားလေးပြန်ပါရင်ပါမယ်နှစ်ရက်လေးပြန်ပါရင်ပါမယ်ဗျာအဲ့ဒါလေးကိုတပည့်တို့ကတခုခုအစားထိုးရှင်နေ stress ရဲ့နေရာတခုကိုတပည့်တို့ကnow depression လို့တခုခုအစားထိုးရှင်နေဆိုလို့ရှိရင်အချိန်တို့အတွင်းမှာတပည့်တို့က3မိနစ်10မိနစ်2မိနစ်အတွင်းမှာသစ်စစ်စာအုပ်တစ်ခုလုံးကိုတပည့်တို့ကပြောင်းလေးပြလိုက်ရအောင်လုပ်တဲ့နေဗျာပြီးနောက်တစ်ခုက number 6က how to italic all the words at the same time for your thesis ya so right italic ဆိုတာတပည့်တော်ဒီမှာပြထားတယ်လို့ပဲခင်ဗျာစာလုံးကိုစောင်းတာတို့တော့ခုနကလို့ပြောတဲ့ဥမာပါဠိစာလုံးတွေကိုတပည့်တော်ကစာလုံးစောင်းစောင်းလေးလုပ်ရမယ်လို့ပြောတယ်ခင်ဗျာဆိုတော့တပည့်တော်ကဆိုပါစို့ဓမ္မဆိုစကလုံးကတပည့်တော်ကစောင်းကိုစောင်းပါမှာဘာဖြစ်လို့ဓမ္မကပါဠိဖြစ်တဲ့အတွက်ကြောင့်အဲ့ဒီဓမ္မဆိုတဲ့အလုံးကတပည့်တော်ရဲ့ thesis ထဲမှာအရေးအတွက်ပေါင်းများစွာပါနေတယ်ခင်ဗျအဲ့တော့ဘယ်နာပါလဲမှဆိုတပည့်တော်ကရှာမှာတော်တော်ခက်တဲ့အတွက်ကြောင့်တပည့်တော်ကဒီကွန်ပျူတာနည်းပညာကိုယူပြီးတော့တစ်ချိန်နဲ့ခဏလေးအတွင်းမှာအဲ့ဒီရှိသမျှစာလုံးတွေကိုအကုန်လုံးလိပ်ဆောင်ပလိုက်မယ်ဗျာအဲ့ဒါတစ်ခုဗျာအဲ့တော့ number 7ကတော့ how to format short quotation with the inverted comma ဗျာ inverted comma ဆိုတာ short quotation ကိုတပည့်တော်ကဘယ်လိုနည်းပညာနဲ့ဘယ်လိုထားရလဲအောက်က number 8က long quotation အဲ့ဒီတပည့်တော် reference ကိုပြောတာဗျာ quotation ဆိုတာအဲ့ဒီ reference ကိုတပည့်တော်ကindent net တပည့်တော်ကဘလို့အနေအထားကိုတပည့်တော်က long quotation ဆိုလို့ရှိရင်တပည့်တော်ကဒီ body ထဲမှာတည်တည်လေးတစ်ဖက်ကိုတလက်မလောက်ကျင့်ပြီးတော့အလေမှာထားထားတယ်ရှင်များတို့သိပါတယ်အဲ့ဒါဆိုတော့အဲ့ဒါဟာကိုတပည့်တော်ကဘလို့ margin ကိုထားတယ်လေဆိုတဲ့ဟာညာပြီးနောက်တစ်ခုက how to format bibliography your thesis ပြ bibliography ဆိုတာတပည့်တော်ကဒီစာအုပ်တပည့်တော် reference လောက်ထားတဲ့စာအုပ်တွေကိုဒီစနစ်တကျတပည့်တော်ဒီကွန်ပျူတာနည်းပညာကိုအသုံးပြုပြီးတော့တပည့်တော်ကလုပ်လိုက်တဲ့အတွက်ကြောင့်တပည့်တော်မှာဒီ first name တော့ last name တော့အဲ့ name တွေကိုတပည့်ကရှေ့ထားမလားနောက်ကထားမလားဘယ်စာလုံးကိုဖြင့်စောင်းရမလဲဘယ်စာလုံးကိုဖြင့်ဘယ်နားထားရမလဲ tag grade ကိုဘယ်နားထားရမလဲဆိုဒီ Microsoft မှာအများကြီးပါပါတယ်ခင်ဗျအဲ့ဒါကိုအသုံးပြုပြီးတော့တပည့်တော်အချင်းရသလောက်တပည့်တော်ဒီဟာလေးကိုအတတ်နိုင်ဆုံးကာပါဖြစ်အောင်တပည့်တော်သင်ပေးပို့ချပေးပါမှာခင်ဗျဆိုတော့မျှဝေပေးပါမယ်ဗျာအဲ့တော့အခုကွန်ပျူတာပါလာတဲ့ပုံကမှာဒီတပည့်တော်လို့
สาวัตเวเราพ่นไปบ่เปียทีโลสามสามเนี่ยนะคุณเราดีฉันอยากรู้คอมพิวเตอร์ที่มาทีโลสามเนี่ยนะมีอะไรบ้างอามามีอะไรบ้างเนี่ยมามีอะไรบ้างทีโลสามเนี่ยนะเดี๋ยวเราดีสามเนี่ยนะเสร็จตรงเนี่ยนะเราเชื่อฉันอยากงานเนี่ยนะเราสิ่งเดียวอย่างเดียวทีโลสามเนี่ยนะคุณเราฉันอยากยังไมโครซอฟท์ที่มาเช่นทำไปบ้างจะทำไปบีแล้วเนี่ยบัวตาย้อนนี่รถเวรถเวรถโบราณอะไรเวรถตันเต็มช้าโอเคเนี่ยเดี๋ยวเราจ้าเลยเนี่ยจ้าเลยเนี่ยเดี๋ยวเราชินเลยจะเช่าเราเวรถเลยเดี๋ยวนี่เรามาตามช้าผู้สื่อเวรถจะเช่าที่ไปแบบเนี่ยเช่าเลยมาบีบมาเลยสิชาวไอ้เราคอมพิวเตอร์มาโคซี่ชิจาบีแล้วเนี่ยแกคอมพิวเตอร์บาร์เรปกูรีซอดว่าคอมพิวเตอร์บาร์เรปกูรีไอ้ส่วนที่เราสร้างเราอยากเป็นอะไรเรา Microsoft Office คู่พูนบีทาบ้า Office คู่กูพูนทาบีบ้าเนี่ยที่เราดีลปองดันยู Office คู่กูพูนทาบีบ้าเนี่ยไอ้เราพูนเนี่ยพูนทาจะบีสโลชินเองแต่เวลาเราดีคนอาบยาเร่เวลาเราปัจจุบันส่ง how to format margin fonting and font size ไอ้เราเวลาตัวบ้านเนี่ยไอ้เราไอ้เราตัวผู้อัดกันดี margin ตัวผู้อัดกันแต่เวลาดีดีมาแต่เวลาชอบยาอะไรนะพี่ยังนี่เนี่ยพี่ยังเออเจลเล่เอาเล่เอาส่วนให้เราเช่นให้เล่ไปแบบเนี้ยให้ไปแบบเนี้ยเดี๋ยวกูจะแชร์ให้พี่บ้าเดี๋ยวกูจะแชร์ให้พี่บ้าพี่อ่ะเดี๋ยวกูจะแชร์ให้พี่บ้าเดี๋ยวกูให้เลยเด็กขามาเดี๋ยวไปดูว่า margin ส่วนหันด้วยบ้างไหมพี่อ่ะดีมาเดี๋ยวไปดูชอบยานอะไรไอ้ยามา down arrow down arrow เลยสิเดี๋ยวเอามาเอากูยานอะไรเนี่ยเลย down arrow เลยสิเดี๋ยวสำหรับเช่นเนี้ยคอมพิวเตอร์มา normal solution ดีอ่ะก็มาย้วยบีดาพี่บาลีเหมือนกันเดี๋ยวพี่บาลีพี่นี่นะฮะย้วยบีดาพี่ normal solution เกี่ยวกับเนี่ยจะใช้ตัวเนี่ยมาชี้นี่เลยส่วนเลเวล normal ส่วนเรื่องหัวย้วยท่าพี่บาลี normal ย้วยบีย้วยท่าพี่ยามันเนาะ normal ย้วยท่าพี่เมื่อไอ้เราย้วยบี solution เอามา custom custom margin ส่วนเรื่องหัวจะเช็ดตัวพี่บาลีจะตัวอะไรดอเดี๋ยวเราว่าดีโลโปลาเลยเหมือนกันเช่นเมื่อเราเปิดประเทศมาชิ้นชิ้นเลเยอร์เทมาชิ้นชิ้นเมาร์จินเทมาชิ้นชิ้นมาร์จินก็ยืดทางไปแบบนี้ไอ้เหรอที่แบบมา top one ย์ left one ย์ bottom one ย์ right one ย์สุดละเดี๋ยวเราที่สามเนี่ยนาเทมาชิ้นเดียวเดี๋ยวเราก็อพอเอาเบียร์เนี่ยเอาไปอย่างแต่ละมาสิแต่ละมาสิชิ้นละเอาไปอย่างสุดละค่ะเดี๋ยวเราก็ที่ this is load solution สาวชัวร์มาพี่เดียวจะเอาเดี๋ยวเราก็ดีเบเป้เบเป้เชิงเดี๋ยวเราก็ตั้งแต่มาคุยเราทำไปยาเลยพี่ This is your room ตั้งแต่มาคุยเราทำไปยาเลยเดี๋ยวจะเดี๋ยวเราก็ดี left ส่วนเนี่ยมาดีเสลี่จานเลยมาดีสตาร์เลยจานเลยมาเดี๋ยวเราก็ point เลยขันบีโร่ five ส่วนบีโร่ย้ายไปแบบนี้ 1.5 1.5 ย่าเออ 1.5 ก็เลยย้ายไปมั้ยโอเคไอ้ 1.5 ขึ้นตัวไปดีอ่ะมาเลยตะเบิดโหมาปะทาตะโล 1.1 ขึ้นไปဆိုလို့ရှိရင်ဒါကตะเบิดတော့ဒီချင်းมาဒီဖက်ဘေဖက်ချမ်းมาตะเบิดတော့တက်လက်มาခွေဖြစ်လာဗျာအဲ့တော့နောက်ပေပါကိုသွားပါဗျာပေပါ
ပေပါကိုသွားလိုက်တဲ့ခါမှာတပည့်တော်က letter ဆိုတဲ့ဟာနာရှိမယ်တပည့်တော်ကဒီ A4 ဆိုတဲ့အရာကိုရွေးမယ်ခင်ဗျာ A4 ကိုဘာလို့ရွေးရလဲဆိုတော့တပည့်တော်ကစာအုပ်တွေကို print ထုတ်တဲ့ခါမှာတပည့်တော်ရေးထားတဲ့ thesis တွေကို print ထုတ်တဲ့ခါမှာ A4 စာဝဲနဲ့ပဲထုတ်ရတဲ့အတွက်ကြောင့်တပည့်တော်ကဒီတပည့်တော် format ရှာထားတဲ့စာရွက်ဒီ A4 ဖြစ်နေဖို့လိုပါတယ်ခင်ဗျာပြကြမှာပဲတပည့်တော်ကဟိုမှာထုတ်လိုက်တဲ့အခါမှာအပြင်မှာ A4 စာဝဲနဲ့ထုတ်တဲ့အခါမှာလေးပဲကို့မှာ A4 နဲ့ format ချထားတဲ့အတွက်ကြောင့်အဲ့ A4 ဟာတပည့်တော်နဲ့ပတ်တိကြမယ်ခင်ဗျ Okay အဲ့ဒါဆိုပြီးပြီဆိုလို့ရှိရင်တပည့်တော်ကဒီ Okay ကိုနှိပ်လိုက်မယ်ခင်ဗျာဟုတ်ပြီ Okay နှိပ်လိုက်ပြီဆိုရင်အရှင်မင်းတို့ရေလောက်ထားတဲ့စာမျက်နှာမှာဒီဘက်ကတလက်မှာအပေါ်ကတလက်မှာအောက်ရဲ့အခြေတလက်မှာရေဒီလိုဘေးဖက်ကတလက်မှာပဲဖြစ်သွားမှာခင်ဗျာဖြစ်လားဗျာရှင်များတို့မှာဒီဘက်တော့ပြသလိုပုံစံမျိုးဒီတလက်မှာဖွဲ့ရလဲဗျာဘေးဖက်မှာဒီလိုကရပါတယ်ဗျာရပါတယ်နော်ဟုတ်ပြီဒါရပြီဆိုလို့ရှိရင်တပည့်တော်က found name ကိုသွားမယ်ဗျာဒီလိုရတဲ့ဟာကိုတပည့်တော်ကဒီမှာ pointer တစ်ချက်ထောက်ပြီးတော့ control a ကိုနှိပ်လိုက်မယ်ဗျာ control a ကိုနှိပ်လိုက်တဲ့အခါမှာအကုန်လုံး select ဝင်သွားမယ်အဲ့ဝင်ထားတဲ့ select ကိုတပည့်တော်က found ပြောင်းมาဖြစ်တဲ့အတွက်ကြောင့်တပည့်တော် home ကိုသွားပါမယ်ဗျာဟုတ်ကဲ့သွားပါဗျာဆက်ပြီးတော့ဟုတ်ပြီးရင်တပည့်တော်ကဒီမှာ Time New Roman ကိုသွားပါမယ်ခင်ဗျာ Time New Roman နဲ့ရွေးပါပြီးရင်တပည့်တော်က12ဆိုတဲ့ Font Size 12ကိုတပည့်တော်ကနှိပ်ပေးပါခင်ဗျာ Font Size 12ကိုနှိပ်ပေးပါပြီးလို့ရှိရင်တပည့်တော်ကဒီ thesis တစ်ခုလုံးကိုတပည့်တော်ကအနဲ့ရောင်ဆိုမှာဖြစ်တဲ့အတွက်ကြောင့်တပည့်တော်ကဒီယာမှာပို့နေတဲ့အနက်ရောင်လေးကိုရွေးပေးပါဗျာ။အဲ့ဆိုရင်တပည့်တော်ရဲ့ thesis တစ်ခုလုံးက sorry ဗျာတပည့်တော်ကဆက်လက်မဖြုတ်လိုက်နိုင်ဘူးဗျာတပည့်တော်တောင်းတော့တစ်ခုကြံသေးတယ်။အဲ့တော့ဒီဆက်လက်အနက်ရောင်ဖြစ်သွားပြီဗျာ။အနက်ရောင်ဖြစ်ပြီးတဲ့အခါမှာတပည့်တော်ကဒီစာကြောင်းတွေမညီမညာဖြစ်နေတဲ့အရာကိုတပည့်တော်ကဒီ justify ကိုသွားနှိပ်ပါဗျာ။ paragraph မှာjustify ဆိုတာရှိပါတယ်ဗျာအဲ့ justify ကိုနှိပ်လိုက်တာ ਨੇ တပည့်တော်ရေ thesis ဟာကဘယ်ညာငြိမ်သွားပါလိမ့်မယ်ဗျာသူကနဲ့သူအတိဖြစ်သွားပါလိမ့်မယ်ဗျာအမှန်ဗျာဒီလိုလေးဖြစ်လာမှာဗျာဘယ်ဖက်ဒီဖက်ကတလက်မှာညာဖက်ကတလက်မှာအပေါ်ကတလက်မှာအောက်ကိုတလက်မှာအခြေဘေဖက်မှာကတပည့်တော်ကတလက်မခွဲရှိရမယ်ဗျာ။ဘာဖြစ်လို့တလက်မခွဲရှိရမယ်ဆိုတော့တပည့်တော်စာအုပ် binding လုပ်တဲ့အခါမှာတပည့်တော်ကဒီကနေဖိဖိချုပ်လိုက်ရင်လှန်လို့ရအောင်အတွက်ကတပည့်တော်က PC စာအုပ်ကိုအဲ့လိုပဲပြောင်းပြီးတော့လုပ်ရပါတယ်ခင်ဗျာ။အဲ့ဒါချက်ပြီးပြီနော်ဗျာ။ဆိုတော့တပည့်တော်ကနောက်တစ်ခုကြံနောက်ပါကြံသေးလေတပည့်တော်ကနံပါတ်1ပြီးသွားပြီခင်ဗျာ။အဲ့တော့နံပါတ်1ပြီးသွားပြီ font size ပြီးသွားပြီ font margin ပြီးသွားပြီ font name ပြီးသွားပြီ font size ပြီးသွားပြီဗျအဲ့တော့ number 2ဒီ number 2ကတော့တပည့်တော်နည်းနည်းလောက် challenge ရှိတယ်ဗျာ number 2မှာက chapter and format heading ဗျာ chapter and whole format heading ဆိုတာကတပည့်တော်ကဒီအပေါ်မှာတပည့်တော်က heading 1 heading 2 heading 3ရှိတဲ့နေရာမှာတပည့်တော်ကဒီစနစ်တစ်ခုနဲ့ computer နည်းပညာတစ်ခုနဲ့တပည့်တော်ကဒါလေးတွေကိုပုံဖော်သွားမှာပဲခင်ဗျာဆိုတော့ခုနကစာမျက်နှာကိုပြန်သွားပေးပါရှင်များခုနက format ချထားတဲ့စာမျက်နှာကိုတစ်ချက်ပြန်သွားပေးပါခင်ဗျာဆိုတော့ဒီစာမျက်နှာမှာရှင်များဒီစာမျက်နှာမှာเนาะခင်ဗျာเนาะခင်ဗျာတမပါဗျာတမပါဗျာဆိုတော့ဒီစာမျက်နှာမှာဆိုလို့ရှိရင်ရှင်များရဲ့ thesis theme မှာစာမျက်နှာ theme မှာ pointer တစ်ချက်လောက်ခောက်ဒီမှာအချက်တော့ထောက်လိုက်ပါခင်ဗျာ
အထောက်ပြီးတဲ့အခါမှာတပည့်တော်ကဘယ်နေရာသွားမလဲဆိုတဲ့အခါကျတော့နားလေပါဗျာဥဒေမကြားရင်ငကြက်ကလေးတက်ဗျာငကြက်ကလေးတက်ထားရမလားဘူးရွာလို့မကြားဘူးဆိုရင်တပည့်တော်ကတော့ကြားရတယ်ရှင်မယားဟုတ်မမမမဟုတ်ဦးသိန်းကိုဦးသိန်းမကြားဘူးဆိုရင်လေအခုကြားပြီကြားပြီကြားပြီအဲ့တော့တပည့်တော်အခုဒီစာမျက်နှာမြင်လားဗျာမြင်ပါတယ်ဗျာမြင်နေနော်ဟုတ်ပြီမြင်နေဆိုလို့ရှိရင်တပည့်တော်တော့မှဒီဟာထဲမှာက form ရယ် paragraph ရယ် style ရယ်ဆိုတာရှိတယ်ဗျာဆိုတော့တပည့်တော်ကဒီ style ဆိုတဲ့ဂွင်လေးမှာအောက်လေးမှာဒီနားလေးမှာ down အောက်နားလေးမှာမြားလေးရှိတယ်ဗျာတွေ့လားဗျာညားလေးရှိတယ်အဲ့ညားလေးကိုတစ်ချက်နှိပ်မယ်ဗျာနှိပ်လိုက်တဲ့အခါကျတော့တပည့်တော်တို့မှဒီမှာအောက်မှာအများကြီးရှိတယ်ဗျာအဲ့ဒီထဲကတပည့်တော်တို့ကဒီ manage style ဆိုတဲ့ဟာကိုတပည့်တော်နှိပ်မယ်ဒီမှာ style inspector တို့ဒီဟာတို့အမျိုးမျိုးရှိတယ်ဗျာ new style တို့ရှိတယ်တပည့်တော်က manage style ဆိုတဲ့ဟာကိုနှိပ်ရမယ်ဗျာဒီဟာလေးကိုတစ်ချက်နှိပ်ပေးပါဗျာမနေ့နိုင်လိုက်တော့တပည့်တော်ကဒီလို box ကကြလာလေးပါနည်းဒီလို box ကြလာပါနည်းခင်ဗျာဆိုတော့ဒီလို box ကြလာတဲ့အခါမှာတပည့်တော်က edit မှာကြနေတာရှိဒီအပေါ်ကဟာမှာတပည့်တော်မှာတော့ edit ဆိုတာဟာရောက်နေတယ်ဒီ recommend ဆိုတဲ့နေရာကိုသွားပါမယ်ခင်ဗျာ recommend ဆိုတဲ့နေရာကိုသွားပါမယ်ပြီးလို့ရှိရင်တပည့်တော်ကငကိုကလေးက heading 1ကပေါ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်တပည့်တော်က heading 1ကိုတပည့်တော်ကလုတ်เสียမလို့တော့ဘူးဒီ heading 2ဆိုတဲ့အနေအမှာတပည့်တော်က select တစ်ချက်ပေးမိခင်ဗျာပြီးလို့ရှိရင်အောက်မှာ show ဆိုတာရှိတယ်ခင်ဗျအဲ့တော့ show နှိပ်လိုက်တာ ਨੇ တပည့်တော်ကဟုတ်ပြီ height ဖြစ်နေတဲ့ဟာကတပည့်တော်က heading 2က show ဖြစ်သွားပါပြီခင်ဗျာဆိုတော့ number heading 3ကိုတစ်ချက်နှိပ်ပေးပါခင်ဗျာအဲ့ဒါကိုလည်းခုနလို့show ဆိုတဲ့ဟာကိုတပည့်တော်တို့နှိပ်ပေးပါဗျာအဲ့တော့နှိပ်ပြီးလို့ပြီးပြီဆိုလို့ရှိရင်တပည့်တော်တို့ကဒါတခြားတနေရာမှာနှိပ်မယ်ဆိုလို့ရှိရင်တပည့် step ပေးထားပြီဆိုတော့ heading 1 heading 2 heading 3ဆိုတဲ့ဟာရမှာဖြစ်နေပြီဗျာဆိုတော့ရှင်များတို့ကွန်ပျူတာမှာအဲ့လိုပုံစံမျိုးဖြစ်ဖို့လိုအပ်ပါတယ်ဗျာဟုတ်ပြီဒါတွေပြီးပြီဆိုလို့ရှိရင်တပည့်တော်အောက်က okay ကိုနှိပ်ပါမယ်ဗျာအဲ့တော့ဒီဟာ style ကပြီးသွားပြီဖြစ်တဲ့အတွက်ကြောင့်တပည့်တော်ကဒါလေး box ကိုပိတ်လိုက်ပါမယ်ခင်ဗျာ။ဟုတ်ပြီပိတ်ပြီးတဲ့အခါမှာတပည့်တော်ကဘယ်နေရာသွားမလဲဆိုတဲ့အခါကျတော့တပည့်တော်က paragraph ဆိုတဲ့ဒီနေရာကိုသွားပါမယ်ခင်ဗျာ။ဒီ paragraph ဆိုတဲ့နေရာမှာတပည့်တော်ကဒီမှာပထမတစ်ခု၊2ခု၊3ခုမြောက်မှာတပည့်တော်ကအောက်က down arrow လေးကို down arrow လေးကိုနှိပ်ပေးပါခင်ဗျာ။အဲ့တော့ down arrow ကိုနှိပ်ပြီးတဲ့အခါမှာတပည့်တော်ကတကွင်း၊2ကွင်း၊3ကွင်း၊4ကွင်းမြောက်ကိုတပည့်တော်ရွေးရပါတယ်ခင်ဗျာ။တပည့်တော်ဒီ science number တွေလောက်တဲ့ဒီကွင်းကိုရွေးပေးပါခင်ဗျာ။အဲ့တော့ဒီမှာ auto က number 1ဖြစ်လာပါပြီ။အဲ့တော့အဲ့နေရာကိုတစ်ချက်ထပ်သွားပေးပါခင်ဗျာ။ချက်ထပ်သွားပေးတဲ့အခါကျတော့တပည့်တော်ကဘယ်သွားမလဲဆိုတဲ့အခါကျတော့အောက်ဆုံးမှာdefine new multi level list ဆိုတဲ့နေရာကိုသွားပါမယ်ခင်ဗျာအဲ့တော့တစ်ချက်နှိပ်ပါဗျာနှိပ်လိုက်တော့တပည့်တော်တို့ဒီလိုပေါ်လာတယ်ခင်ဗျာဒီလိုပေါ်လာတဲ့အခါမှာတပည့်တော်တို့ကမလုပ်ရမလဲဆိုတဲ့ကြာရတော့တပည့်တော်တို့ကဒီ queen တစ်လေးဖြစ်နေတဲ့ဟာအောက်မှာ mo ဆိုတဲ့ဟာချိန်ရပြီဒီအောက်ဆုံးမှာကျွန်များတို့ကြီးနေရင်လည်းတစ်ခါတည်းနဲ့ကြီးနေရင်လည်းကြီးပါလိမ့်မယ်ပေးနေသေးတယ်ဆိုလို့ရှိရင် mo ဆိုတဲ့ဟာကိုတစ်ချက်နှိုက်လိုက်တော့တပည့်တော်ဒီလိုဝင်အခြေကြီးဖြစ်သွားပါတယ်ဗျာရလားဗျာရှင်များရလားဗျာကဲရှင်များတို့ရကြလားဗျာမှန်ပါရပါတယ်ဗျာမှန်ပါမှန်ပါရပါတယ်ဗျာဟုတ်ပြီကျေးဇူးပါဗျာအဲ့တော့တပည့်တော်ကဒီနေ့မှာဒီနေရာမှာ number 1ဆိုတဲ့နေရာမှာကတပည့်တော်က heading 1ဖြစ်တဲ့အတွက်ကြောင့်အဲ့ heading 1နေရာမှာတပည့်တော်က pointer လေးတစ်ချက်ထောက်ပြီးတော့ chapter ဆိုတဲ့ဟာရေးပေးပါမယ်
ပြီးရင် speed bar တစ်ချက်ထောက်လိုက်ရင် chapter 1တပည့်တော်ကဒီအဆက်လေးကိုဖြောက်လိုက်နေရတယ်ဗျာ chapter ဆိုတဲ့အရာနှိပ်ရေးပေးပါဗျာပြောချင်တာကတပည့်တော်က chapter 1အဲ့မှာရောက်လာနေပြီခင်ဗျာသူကတပည့်တော် heading ကိုသွားတဲ့အခါမှာအဲ့ heading 1ကိုနှိပ်လိုက်တာနဲ့ကို chapter number ရှင်များရဲ့1ပြီးရင်2ရောက်လာမယ်2ပြီးရင်3ရောက်လာမယ်4ရောက်လာမယ်စသည်ပေါ့ခင်ဗျာဒါပေမဲ့တော့ chapter ကိုကိုအပေါ်အောက်ကို5 chapter ဘယ်နှခုရသွားပြီလဲဆိုတဲ့အရာကိုရေးစရာမလိုဘဲနဲ့သူ့ computer ကနေပြီးတော့ရေးပေးမှာဗျာဟုတ်ပြီအဲ့ဒါပြီးပြီဆိုလို့ရှိရင်တပည့်တော်ကအဲ့ရဲ့အဆုံးမှာ form ဆိုတာရှိတယ်ဗျာ form ကိုတစ်ချက်နှိပ်ပေးပါဗျာ form ကိုနှိပ်ပြီးရင်တပည့်တော်က Tiny New Roman နဲ့ရေးမှာဖြစ်တဲ့အတွက်ကြောင့်တပည့်တော်က Tiny လို့နှိပ်လိုက်ရင်တပည့်တော်က Tiny New Roman ဆိုတဲ့ဟာပါပါတယ်ဗျာအဲ့ဒါလေးတို့တစ်ချက်နှိပ်ပါဆိုတော့ Tiny New Roman ကိုရွေးပေးပါဗျာရွေးပြီးပြီဆိုလို့ရှိရင်တပည့်တော်ကအဲ့ chapter ကိုတပည့်တော်ကဘိုးတင်မှာဖြစ်တဲ့အတွက်ကြောင့်တပည့်တော်ကဘိုးဆိုတဲ့အကြောင်းရွေးပေးပါဗျာဟုတ်ပြီအဲ့ဘိုးရွေးပြီးပြီဆိုလို့ရှိရင် chapter ကတပည့်တော်က font size က14လောက်ရမယ်ဖြစ်တဲ့အတွက်ကြောင့် 14 ဆိုတဲ့အကြောင်းကိုရွေးပေးပါဗျာဆိုတဲ့အခါကျတော့တပည့်တော်ခုနဒီဆိုလိုခြင်းသဘောကတပည့်တော် chapter 1လို့ဆိုတော့ခေါင်းစဉ်ကြီးကတပည့်တော်က Tiny New Roman font size ဖြစ်ရမယ်ဘိုးဖြစ်ရမယ် font size စေးလေးဖြစ်ရမယ်ဗျာအဲ့ဒါပြီးရင်တပည့်တော်ကဒီ box ရဲ့အောက်မှာ no color အရှင်များတို့ဒီလိုတွေ့လိမ့်မယ် font color ဆိုတဲ့နေရာမှာတပည့်တော်ကအဲ့ font ကို black လို့ရွေးရပါမယ်ဗျာတပည့်တော်က black လို့ရွေးလိုက်ပါအဲ့တော့တပည့်တော်အောက်မှာတွေ့ပါလိမ့်မယ် chapter 1ဆိုပြီးတော့တပည့်တော်ဒီလိုလေးပေါ်လာမှာဗျာဟုတ်ပြီနော်ဗျာအောက်မှာပေါ်ပြီနော်ပေါ်ပြီဆိုရင်တပည့်တော်ကအောက်က okay ကို click မယ်ဗျာ click လောက်လိုက်ပြီဟုတ်ပြီဒီမှာလေတပည့်တော်ကအဲ့တိုင်းပေါ်လာပါပြီဗျာဆိုတဲ့အခါကျတော့ဒီအောက်မှာ number style for this level ဒီရေးထားတဲ့အရာက number style for this level ဆိုတဲ့အခါမှာတပည့်တော်ရှင်များရောဒီ box မှာRoman အခရာနဲ့ရှင်းရှင်းမယ်နောက်တခြားတပည့်တော် ABC တွေနဲ့ရှင်းရှင်းတတ်တယ်ဒီတော့အဲ့ဒီ number 1 2 3ကိုတပည့်တော်ရွေးပေးပါဗျာအဲ့ဒါဒီတပည့်တော်က number အစဉ်အတိုင်းကိုတပည့်တော်က format ချလာတဲ့အခါမှာ1 2 3 1 2 3ဆိုတဲ့ပုံစံမျိုးကျလာမှာဖြစ်တဲ့အတွက်ကြောင့်တပည့်တော်အဲ့တောင်ကြောင့်မို့ဒီ format style ကိုတပည့်တော်ကရွေးရတာပါဗျာ number style ဟုတ်ပြီအဲ့ဒါပြီးရင်တပည့်တော်က D1 မှာရှင်များတော့ဒီအခုရွေးထားတဲ့နေရာမှာဒီ1မှာပဲဖြစ်ရမယ်ဆိုတာတစ်ချက်စစ်ပေးပါဗျာဒီ number 1မှာရှင်များဆက်လက်ပေးထားတာရှိလားမရှိလားကိုစစ်ပေးပါတခါတလေ1 2 3မှာကလီနှိပ်မိသွားတာရှိတတ်တယ်ခင်ဗျာအဲ့တော့1မှာပဲတပည့်တော်ဆက်လက်ပေးထားပေးပါဟုတ်ပြီအဲ့ဒါပြီးပြီဆိုလို့ရှိရင်တပည့်တော်မှာ link level to time ဆိုတဲ့အရာကိုရောက်တပည့်တော်တွန်းအောင်ပါဆိုတော့ link level to time မှာတပည့်တော်ကအောက်က down arrow လေးကိုနှိပ်ပေးပါဗျာအဲ့ဒါမှာတပည့်တော်တို့က heading 1ဆိုတဲ့အရာကိုရွေးပေးရမှာဗျာအဲ့တော့ဘာဖြစ်လို့ heading 1ကိုရွေးရလဲဆိုတော့တပည့်တော်က heading 1ကိုလုပ်နေတာဖြစ်တဲ့အတွက်ကြောင့်ဒီ level မှာ link level မှာဒါနဲ့အချိတ်ဆက်ရဖို့အတွက်က heading 1ပဲဖြစ်ရမှာဗျာဟုတ်ပြီအဲ့ဒါရောက်သွားပြီဆိုလို့ရှိရင်တပည့်တော်ကအောက်မှာ follow number withဆိုတာ box ကြီးရဗျာအဲ့အောက်ရဲ့ box မှာ down arrow လေးကိုနှိုက်လိုက်ရင်တပည့်တော်က space ဆိုတဲ့ဟာကိုရွေးရမယ်ဗျာဟုတ်ပြီဒါရွေးပြီးသားပြီဆိုလို့ရှိရင်အောက်မှာ set for all level ဆိုတော့တပည့်တော်ကပထမ request တစ်ခုမလုပ်လိုက်တာကအရှင်များတို့မှာတချို့ဆရာလေးတို့ဆရာကြီးတို့ဆရာတို့တို့မှာတကာရကမတွေမှာက MacBook လို့ပါလို့ရှင်းရှိလိမ့်မယ်ဒီ style ကတော့ MacBook နဲ့ပြရတဲ့ style မဟုတ်ဘူး Windows system နဲ့ပြရတယ်ဆိုတဲ့ဟာကိုတပည့်တို့ပထမ request တော့မလုပ်လို့ရဘူးဗျာဒါက Windows system ဖြစ်တဲ့အတွက်ကြောင့် MacBook နဲ့လုပ်တဲ့အခါမှာတော့ကိုယ်မှာက Windows ဘက်ကိုပြောင်းပြီးတော့ Windows system နဲ့လုပ်မှပဲတပည့်တို့ပြရတဲ့ဟာနဲ့တူပါလိမ့်မယ်ဗျာ MacBook ကြရင်တော့နည်းနည်းကွဲလွဲမှုရှိတယ်ဗျာအဲကြောင့်မို့လို့ MacBook နဲ့ကတော့ follow လုပ်ဖို့အတွက်ကတော့နည်းနည်းခက်ခဲပါလိမ့်မယ်ဗျာအဲကြောင့်မဟုတ်ပြီself for all levels ဆိုတဲ့နေရာကိုတစ်ချက်နှိပ်ပေးပါဗျာအဲ့တော့ဒီလို box လေးကျလာပါလိမ့်မယ်အဲ့လိုလုတ်တဲ့ခါမှာတပည့်တော်တို့မှဒီမှာ3ခွင်ရှိတယ်ဗျာအဲ့ခွင်လေးကိုတပည့်တော်တို့ကဒီ comma 2
အပေါ်ကကွန်မာဂျားလေးကနေတပည့်တော်ကပိုင်နာလေးချပြီးတော့တပည့်တော်ကဒီ25ဆိုတဲ့ဟာကိုဖြတ်မိပြန်အဲ့တော့အဆက်လေးရယ်25ဆိုတဲ့ဟာဖြတ်လိုက်မယ်ရှင်များတို့မှာဖြတ်ပြီးသားရှိရင်လည်းရှိနိုင်တယ်မရှိသေးဘူးဆိုရင်တပည့်တော်လုတ်တဲ့အတိုင်းပဲဒီလို25ရယ်ပွင့်ရင်ကိုဖြတ်လိုက်ပါခင်ဗျာဆိုတော့ဆိုလိုချင်တဲ့ကဒီ box 3ခုလုံးမှာ000ဖြစ်နေရပါမယ်ခင်ဗျာပြီးပြီဆိုလို့ရှိရင် okay ကိုနှိပ်လိုက်ပါဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တပည့်တော်ကဒီ heading 1မှာ chapter 1လို့ပေါ်လာမယ် chapter 2 1 2 3တပည့်တော်ကရှင်ပြားလက်နဲ့တပည့်တော်က1 2 3လို့ရိုက်နေစရာမလိုဘဲနဲ့ရှင်ပြားဒီနေရာမှာဒါက chapter 1ဒါက chapter 2ဒါက chapter 3လို့ရှင်ပြားရဲ့ဒီ system မှာထောက်လိုက်ပြီးတော့ဒီ heading 1ကိုရွေးလိုက်တာနဲ့အလိုလျောက်ရှင်ပြားရဲ့အပေါ်မှာနှစ်ရှိသွားပြီဆိုလို့ရှိရင် chapter 3လို့ပေါ်လာမှာဗျာအဲ့ဒါကိုဖြစ်ချင်လို့တပည့်တော်က heading 1ကိုလောက်ရတာပါဗျာဟုတ်ပြီဒါ heading 1ပြီးပြီဆိုလို့ရှိရင်အောက်က number 2ကိုရွေးပါဗျာဆိုတော့ number 2ကိုရွေးပြီးရဲ့အခါမှာတပည့်တော်ကအောက်မှာ 1.1 ဆိုတဲ့အရာရှိနေမှာဗျာဆိုတော့ခုနကလို founds ကိုတက်ဖောင်းကိုတစ်ချက်သွားပေးပါဗျာ Chinese Roman ကိုနှိုက်ပေးပါပြီးရင် bo ပြီးရင်ဒီတစ်ခါတော့တပည့်တော်က12ဖြစ်ရမယ်ဗျာ font size 12ဗျာဘာဖြစ်ဆိုတော့တပည့်တော်က type တွေကို subtitle ရော title တွေကို font size 12ကို bold တင်ရတယ်ဗျာဒါ this is your rule ဗျာအဲကြောင့်မို့လို့တပည့်တော်က12ကိုရွေးရတာပါဗျာဟုတ်ပြီခုနကတော့ no color ဆိုတဲ့နေရာမှာဒီ color ကို black ကိုရွေးရပါမယ်။အဲဆိုရင်တပည့်တော်ကဒီလိုပုံစံမျိုးကြလာပါမယ်ခင်ဗျာ။ဟုတ်ပြီအဲဆိုရင် okay ကိုရွေးပါမယ်။ဆိုတော့တပည့်တော်ကဒီ font နဲ့ပတ်သက်လို့ font size ရဲ့ font နဲ့ရသွားပြီ။ခုနကဒါအပြောင်းလေးရှိနိုင်နေဆိုတန်လျာကင်းအောင်တပည့်တော်က1 2 3ကိုရွေးပေးပါခင်ဗျာ။ဟုတ်ပြီ1 2 3ကိုရွေးပေးပြီဆိုလို့ရှိရင်တပည့်တော်ကဒီကိုရွေးထားတဲ့အရာကဒီမှာ2မှာ select ရှိနေလားမရှိနေလားပြန်စစ်ပေးပါဗျာဟုတ်ပြီစစ်ပြပြီဆိုလို့ရှိရင်တပည့်တော်က link level to style မှာတပည့်တော်က down arrow လေးကိုနှိုက်ပြီးတော့တပည့်တော်က number 2ကိုရွေးပေးပါဗျာဘာလို့ number 2ရွေးရတယ်ဆိုတော့တပည့်တော်က number 2ကိုလုပ်နေတဲ့ဟာဖြစ်တဲ့အတွက်ကြောင့်ဒီမှာ number 2ဆိုလို့ရှိရင်ဒီမှာလည်းပဲ link level to style မှာလည်းပဲ heading 2ဆိုတဲ့အကြောင်းဖြစ်ရပါမယ်ခင်ဗျာဟုတ်ပြီဒါလေးရသွားပြီဆိုလို့ရှိရင်တပည့်တော်ကအောက်မှာ following number width ဆိုတဲ့နေရာ box မှာစွန်းလာလို့ပဲတပည့်တော်က space ဆိုတဲ့အရာကိုရွေးချေပေးပါခင်ဗျာ okay ဒါလေးရွေးပြီးသွားပြီဆိုလို့ရှိရင်တပည့်တော်က select set for all level ကိုတစ်ချက်လောက်ပြန်ရွေးပေးပါဒီတိုင်းမဖြစ်နေပြီရှင်များတို့စွန်းနာက25ကိုဖြတ်เสียမလို့ပဲねတစ်ခေါက်ဖြစ်ထားပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒါရှိနေတယ်တော့ပဲမင်းလေတပည့်တော်ကဒီ number 2 heading 2မှာတပည့်တော်ကပြန်ပြီးတော့ဒီလိုပုံစံမျိုးကိုအတိအမှတ်ပြုတ်ရမှာဖြစ်တဲ့အတွက်ကြောင့်သူ့ကို set လုပ်ပေးရတယ်ခင်ဗျာအဲ့ကြောင့်မို့လို့ဒါလေးကိုဖြစ်မနေရွေးပြီးတော့ okay ကိုပြန်ရွေးပေးပါခင်ဗျာဆိုတော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တပည့်တော်က heading 2 ဒီတပည့်တော်ကရသွားပါပြီခင်ဗျာစင်ပြေလားဗျာလိုက်လို့ရလားဗျာခတ်မှန်မှန်လေးခတ်မှန်မှန်နည်းနည်းမြန်နေတယ်ဟုတ်ပါရပါတယ်နည်းနည်းမြန်နေတယ်ပါမှန်စင်ပြေပါတယ်ဗျာတမကျေးဇူးပါဗျာဟုတ်ပြီဟုတ်ပြီအဲ့ဆိုရင်တပည့်တော်ကနံပါတ်3ကိုရွေးပါမယ်ဗျာဟုတ်ပြီနံပါတ်3ကိုရောက်သွားပြီဆိုလို့ရှိရင်တပည့်တော်စွန်းနာက1.1 1.1 1.1 ဆိုတဲ့ဟာပုံစံမျိုးကျလာပါလိမ့်မယ်ဗျာဟုတ်ပြီခုနလိုပဲတပည့်တော်ကလွယ်သွားပြီဒါလေးတွေကို time new roman လို့ time လို့ရေးလိုက်ဇာတ် time new roman ဖြစ်သွားမယ် bold ဖြစ်သွားမယ် 12 ဖြစ်သွားမယ်ဒါလေးရွေးမယ်ပြီးရင် no color ဆိုတဲ့နေရာမှာ color ကို black လို့ရွေးပါမယ်အဲ့ဆိုရင်တပည့်တော်ကဒီနေရာမှာ 1.1 1.11 အဲ့လိုဖြစ်သွားမှာဗျာ .1.1.1 ဗျာဆိုတော့အဲ့လိုဖြစ်သွားပါလိမ့်မယ်။ Okay ဒါလေးတွေဖြစ်သွားပြီဆိုလို့ရှိရင်ရှင်များတို့ငဘောအတိုင်းပဲ Okay ကိုပြန်နှိပ်ပေးပါဗျာ။ဟုတ်ပြီ Okay ကိုပြန်နှိပ်ပေးတဲ့အခါမှာတပည့်တော်ကဒီနေရာမှာ style နေရာမှာတပည့်တော်ကပြန်စစ်ပေးပါဗျာ
1 2 3ကိုပြန်ရွေးပေးပါဟုတ်ပြီငကိုအတိုင်းပဲတပည့်တော်ကဒီနေရာမှာဗာလဲဗျာ heading 3 heading 3ဆိုတဲ့နေရာမှာ link level to link level to sign မှာတပည့်တော်ကဒီနေရာမှာလဲပဲတပည့်တော်က heading 3လို့တပည့်တော်ကပြန်ရွေးပေးရပါမယ်ခင်ဗျာဘာဖြစ်ဆိုတော့ဒီရဲ့3ကိုပြင်နေတဲ့အတွက်ကြောင့်ဒီဟာနဲ့ဒီဟာနဲ့ link ဖြစ်ဖို့လိုတဲ့အတွက်ကြောင့်ဒီနေရာမှာ3လို့ရေးပေးရခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ပြီဒါရွေးပြီးပြီဆိုလို့ရှိရင်တပည့်တော်က following number with ဆိုတဲ့နေရာမှာတပည့်တော်က down arrow လေးကိုနှိုက်ပြီးတော့ speed ဆိုတဲ့နေရာလေးကိုရွေးချပေးပါခင်ဗျာဟုတ်ပြီဒါပြီးပြီဆိုလို့ရှိရင်တပည့်တော်ကဆိုနာလိုပဲ set for all levels ဆိုတဲ့နေရာမှာတပည့်တော်က okay ပြန်နှိုက်ပေးပါခင်ဗျာဟုတ်ပြီဒါလေးတွေကိုပြန်ချက်စစ်ပေးပါခင်ဗျာ number 2မှာဒီမှာ heading 1ရှိလားကြည့်ပါဗျာ number 1မှာ heading 1ရှိလားတစ်ချက်စစ်ပေးပါ number 2မှာ heading 2ရှိလားစစ်ပေးပါ number 3မှာ heading 3ရှိလားစစ်ပေးပါဗျာ okay ဒါတွေအကုန်လုံးမှန်နေပြီဆိုလို့ရှိရင်တပည့်တော်ကအောက်ဆုံး okay လေးကိုရွေးချယ်ပေးပါဗျာအဲ့ဒါဆိုရင်တပည့်တော်ရေရှင်မြားရေကွန်ပျူတာထဲမှာလောက်ထားတဲ့နေရာထဲမှာတပည့်တော်လိုပဲဒီ chapter 1ဆိုတဲ့အရာကိုအလိုလျောက်ကြာလာပါလိမ့်မယ်ခင်ဗျာရလားခင်ဗျာမမရပါတယ်ခင်ဗျာမမရပါတယ်ခင်ဗျာမမကျေးဇူးပါခင်ဗျာဟုတ်ပြီဒါလေးကိုရွေးမယ်ဆိုလို့ရှိရင်တပည့်တော်ကဘာလို့အုံအောင်မလဲဆိုတော့တပည့်တော်ကဒီဟာနေကတပည့်တော်ကအလေးကိုပို့ချင်တာပဲဖြစ်ဖြစ်တပည့်တော်ကဒီနေရာနေကိုနည်းနည်းရှင်းချင်နေဆိုလို့ရှိရင်လည်းပဲတပည့်တော်ကဒါလေးကို select တစ်ချက်လောက်ပေးခဲ့ပါဗျာဒီလို select တစ်ချက်လောက်ပေးပေးပါဗျာဒီလိုဟိုကနဲ့နှစ်ခေါက်နှိုက်လိုက်ရင်နှစ်ချက်လောက်ကလစ်လက်ညှိုးကလစ်ကနှစ်ချက်နှိုက်လိုက်ရင်လေဒါ select ဖြစ်သွားပါတယ်ဗျာဟုတ်ပြီအဲ့ဒီ select ဖြစ်သွားတဲ့အခါမှာတပည့်တော်ကဒီ chapter ဆိုတဲ့ဒီ heading 1ကို heading 1ကိုတပည့်တော်သွားပေးပါဗျာအဲ့နေရာမှာတပည့်တော်က left click ကလိနဲ့ right click နဲ့တပည့်တော်ကကလိတစ်ချက်ထောက်လိုက်ပါထောက်လိုက်တဲ့အခါမှာတပည့်တော်က update heading 1 modify select all စသည်ဒါတွေမှာပါလိမ့်မယ်ခင်ဗျာဆိုတော့တပည့်တော်က modify လုပ်မှဖြစ်တဲ့အတွက်ကြောင့်ဒီ modify ကိုတစ်ချက်လောက်နှိပ်ပေးပါခင်ဗျာဟုတ်ပြီဒီ modify ကိုနှိပ်တက်လိုက်ပြီဆိုလို့ရှိရင်တပည့်တော်ကဒီလို box လေးကျလာပါလိမ့်မယ်အဲ့တော့ဒီဟာကတပည့်တော်ကအစမှရွေးထားတဲ့အတွက်ကြောင့်ဒီဟာရဲ့ chapter ဟာဒီတော့ရှိနေတယ်တပည့်တော်အလေးကိုရောက်ချင်နေဆိုလို့ရှိရင်အလေးမှာမရွေးပါနဲ့ဗျာတရားကိုရွေးမိမှာဆိုလို့ဘာဖြစ်ဆိုတော့ chapter နဲ့ကတ်နေတယ်ဆိုလို့ရှိရင်ရှင်များတို့အောက်က body ပါရွေးသွားမှာဆိုတဲ့အတွက်ကြောင့်ဒီဟာပဲလွတ်လွတ်စီထားပေးပါဗျာဆိုတဲ့အခါကျတော့တပည့်တော်ရှင်များတို့နောက်လိုမှပဲတပည့်တော်ပြပါမယ်ခင်ဗျာအဲ့ဒါကိုကိုယ့်အနေနဲ့ကိုရွှေ့လို့ရတယ်အဲ့ဒါကရွှေ့ရတာတိတ်မခတ်တော့ဗျာဆိုတော့တပည့်တော်ကစွန်းနာကတပည့်တော်မှာရှိနေတဲ့ mindfulness နဲ့ဒီဟာနဲ့က body နဲ့ကအရန်ကတ်နေတဲ့အတွက်ကြောင့်ဒီမှာမြားလေးရှိတယ်ဗျာဒီမှာမြားလေးကဒီဘက်မြားလေးကချဲ့တာဒီဘက်မြားလေးကကျင်းတာချဲ့တယ်ကျင်းတယ်ဗျာတပည့်တော်ကချဲ့ဖို့လိုအပ်ရင်ဒီဘက်မြားကိုနှိုက်မယ်ကျင်းဖို့လိုအပ်ရင်ဒီဘက်မြားကိုနှိမ့်မယ်ဆိုတော့တပည့်တော်ကချဲ့ဖို့လိုတဲ့အတွက်ကြောင့်ဒီဟာနေကိုတပည့်တော် right click နဲ့1 2 3ဆိုပြီးတော့နှိုက်ပေးပါဗျာအဲ့ဆိုရင်တပည့်တော်ကဒီနာအခြေသွားတယ်လို့ကျင်းနေဆိုလို့ရှိရင်တပည့်တော်ကဒီလိုပဲเนาะဗျာဆိုတော့အဲ့ဒါကိုတပည့်တော်က1 2 3နှိုက်လိုက်ရင်တပည့်တော်ကကျေသွားမယ်အဲ့ကျေသွားပြီဆိုလို့ရှိရင်တပည့်တော်ကဒီမှာမြင်နေရတဲ့မြင်ကွင်းကိုတပည့်တော်က okay ပြီဆိုလို့ရှိရင်ဒီမှာအောက်မှာ okay ကိုရွေးပေးပါဗျာဟုတ်ပြီဒါဆိုရင်တပည့်တော်ကျေသွားပြီဟုတ်ပြီเนาะဗျာဆိုတော့တပည့်တော်ကျေသွားပြီဖြစ်သွားတဲ့ကြောင့်တပည့်တော်ကဒါကရသွားပြီ။ဟုတ်ပြီဒါလေးကိုတပည့်တော်က found site တွေ found တွေမှန်အောင်တပည့်တော်လောက်ရပါမယ်ခင်ဗျာ။အဲ့တော့တပည့်တော်ကဒါလေးကိုနှစ်ချက်ခောက်လိုက်ပါ။ခောက်လိုက်တော့ select ဝင်သွားမယ်။ found site ကတပည့်တော်ကဒီမှာရနေပြီ။ black လေးဖြစ်နေပြီ။ဒီဟာလေးမှန်နေပြီဆိုလို့ရှိရင်တပည့်တော်ကဒီဟာနေဒီနေရာလေးမှာတပည့်တော်က red click နှိုက်ပေးပါခင်ဗျာ။ red click နှိုက်ပြီးတော့ update heading 1ဆိုတဲ့နေရာကိုရွေးပေးပါခင်ဗျာ။
အဲ့ဆိုရင်တပည့်တော်ကဒီလိုတပည့်တော်ပုံစံမျိုးပြောင်းသွားလာပြီ။ငကိုမဗျာအယောင်ပြောင်းသွားတယ်ဆိုလို့ရှိရင်ဒါလေးကိုတပည့်တော်ပြန်ပြီးတော့ဒီဘက်မှာ undo ကိုတစ်ချက်နှိပ်ပေးပါဗျာ undo ကိုမှန်မှန်ပြောင်းသွားတယ်ဗျာ font ရော color ရောပြောင်းသွားတယ်ဗျာဟုတ်ပြီအဲ့တော့ undo ကိုနှိပ်ပေးပါဗျာနော်ဗျာပြန်ရပါပြီနော်undo and ရပြီနော်ဗျာမှန်မှန်ရပါပြီဗျာအေးဟုတ်ပြီ undo ကိုနှိပ်ပြီတပည့်တော်ခုနတပည့်တော်ကဒီ heading 2မှာလောက်ရမယ့်ဟာကိုတပည့်တော်1မှာလုံးမိသွားလို့ဗျာ sorry ပါဆိုတော့ဟုတ်ပြီဒီနေရာမှာရပြီနော်တပည့်တော်ကဒီ chapter နဲ့ပတ်သက်ပြီးတော့တပည့်တော်ကဒီ chapter ဒီနားမှာဝန်းရှိနေဆိုတော့တပည့်တော်ကဒီနေရာမှာဒီနေရာမှာတပည့်တော်က chapter 2ကိုထပ်ချင်တယ်တက်ချင်တယ်ဆိုလို့ရှိရင်ဒါလေးလေးကိုဆိုပါစို့ဗျာတပည့်တော်2ဒီနားမှာဆိုလို့ရှိရင်ဒါလေးကိုအနေနဲ့တစ်ချက်ခောက်လိုက်မယ်ခောက်ပြီးတော့တပည့်တော်ကဒီနားမှာဒီလိုလေးနှိုက်လိုက်တာနဲ့ကို chapter 2ကလိုလိုရောက်ရောက်လာလိမ့်မယ်ခင်ဗျာဟုတ်ပြီနော်ဗျာဆိုတော့အောက်မှာအရှင်ဗျာဒီနေရာမှာဆိုပါစို့ဗျာဒါကတော့တပည့်တော်မှာရှိထားတဲ့စာသားကိုမကြည့်နဲ့ example လို့ပဲသဘောထားပြီးတော့ဒါက chapter 2ပြီးသွားပြီဒါနဲ့ဒီနေရာမှာ chapter 3ကိုတပည့်တော်ထားခြင်းနဲ့ဆိုလို့ရှိရင်ဒီနေရာမှာတစ်ချက်လောက်ဒီနေရာမှာခောက်ပြီပါဗျာခောက်ပြီတော့အုံးမီဒီနားမှာရှိနိုင်ပြီဆိုလို့ရှိရင်ဒါလေးကိုတစ်ချက်နှိုက်လိုက်တာ ਨੇ chapter 3ကအရှင်မင်းတို့လက်နဲ့ရေးစရာမလိုဘဲနဲ့ကို auto chapter 3ဆိုရရောက်ပါဟုတ်ပြီနော်ဗျာဆိုတော့ဟုတ်ပြီနောက်အောက်ကအောက်မှာလေဒီတိုင်းပါပဲဗျာအရှင်မင်းလိုချင်တဲ့နေရာမှာ chapter ဆိုတဲ့နေရာလေးမှာတပည့်တော်ကချပြီတော့ဒါပိုင်နာချပြီတော့ဒါလေးကိုနှိုက်လိုက်ဆိုရသူ့မှာအပေါ်မှာရှိထားတဲ့အရေးအတွက်နံပါတ်အတိုင်းလုံးဝမမှားစီပဲနဲ့ system ကြကြကဒီနေရာမှာ1 2 3 chapter 1 chapter 2 chapter 3 5စသည်ရှင်များတို့ရဲ့ thesis မှာ chapter အပေါ်မှာမူတည်ပြီးတော့ရသွားပါလိမ့်မယ်ခင်ဗျာဟုတ်ပြီဒါရပြီရှင်များတို့ရှင်များပေါ်တယ်เนาะဗျာမမပေါ်ချပါဘာဖြစ်လဲမမပေါ်ပါလေမမဗျာဟုတ်ပြီဒါရပြီလို့ဆိုရှင်တပည့်တော်အပေါ်ဆွေးတင်လိုက်မယ်ပေါ်ဆွေးတင်ပြီးတော့တပည့်တော်ကဒီနားလေးမှာတပည့်တော်ကရှင်မင်းတို့ရဲ့တပည့်တော်မှာဒီလိုခေါင်းစည်းတတ်ထားတာမရှိဘူးဆိုလို့ရှိရင်ရှင်မင်းတို့ဒီနားကနေပြီးတော့စာလုံးတစ်ခုကို copy ကုပြီးတော့တပည့်တော်ကဒီလိုလေးချလိုက်ပြန်ဒီနေရာမှာ paste ချလိုက်ပြန် copy လေးကုပြီးတော့ဒီလို paste ချလိုက်တပည့်တော်ဒီနားကရှင်မင်းတို့ကအဲ့လိုနောက်တနေရာမှာဒီလိုချချင်တယ်ဆိုလို့ရှိရင်လေဒီလိုဘာဖြစ်ဆိုတော့တပည့်တော်ကtitle လေးလုတ်ချင်လုတ်ပြချင်လို့ဗျာဆိုတော့ရှင်များတို့မှာဒီလိုခေါင်းစီရွေးထားတာမရှိဘူးဒီလိုဟာမျိုးတွေမရှိဘူးဆိုလို့ရှိရင်တပည့်တော်တို့ကခက်နေမှာစိုးလို့အဲ့နေရာလေးတွေမှာ copy ကူးလာပြီးတော့ရှင်များကိုယ်မှာအမှတ်တင်ကြတာနဲ့တခုခုအဲ့လိုရွေးပြီးတော့ paste ချလိုက်ဗျာဟုတ်ပြီချပြီးပြီဆိုလို့ရှိရင်တပည့်တော်ချပြီးပြီလားဗျာအမှားဗျာအချိန်တို့တော်တော်စားတယ်ဗျာတပည့်တော်ဒီလောက်ကိုတော့မရွေးဘူးအဲ့တော့ဒီဟာမှာရပြီဆိုလို့ရှိရင်တပည့်တော်ကဒါကိုတပည့်တော်ကဆိုပါစို့ဗျာဒါကိုတပည့်တော်က title အနေနဲ့ရွေးချင်တယ်ဒီနေရာကိုဒါကိုလေဗျာဆိုတော့တပည့်တော်ဒီစာတန်းကိုတပည့်တော် title အနေနဲ့အခုပြောတန်ကြားတယ်ပါမေးတာလားမသိဘူးမောမောဗျာဘေးကဝင်လာတာအတန်ဝင်လာတာဘုန်းကြီးဟုတ်ဝင်လာဟုတ်ပြီဒါလေးတွေကိုတပည့်တော်က heading 2လို့သွားကျင်နေဆိုလို့ရှိရင်တပည့်တော်ကဒီနေရာမှာကလစ်တစ်ချက်ထောက်ပေးပါပြီးလို့ရှိရင်တပည့်တော်မှာ heading 2ဆိုတဲ့နေရာကိုရွေးလိုက်ပါခင်ဗျာဟုတ်ပြီဒါ heading 2ဟုတ်ပြီနော်ခင်ဗျာဆိုတော့ heading 2မှာ auto ကရှင်များတို့က heading 2မှာဘယ်နံပါတ်ကို 1.1 ရေးရမှာလား 1.2 ရေးရမှာလားရှင်များတို့ခေါင်းစားစရာမလိုတော့ဘူးတပည့်တော်မှာဒီနေရာမှာ subtitle လို့ရေးခြင်းရေးတပည့်တော်ကဒီလိုရေးလိုက်ရုံပဲ subtitle နေရာမှာ heading 3ကိုရေးရွေးမယ် title နေရာမှာတပည့်တော်က heading 2ကိုခေါင်းစည်းကြီးခေါင်းစည်းသေးဆိုတဲ့နေရာကိုဒီလိုရွေးမယ်ဗျာဟုတ်ပြီဒီနေရာမှာတပည့်တော်ကအယောင်ပြောင်းနေတဲ့အတွက်ကြောင့်ဒီအယောင်လေးကိုတပည့်တော်ကselect ပေးပေးပါဗျာဒီလို select ပေးပေးပါဗျာဒီမှာဒီအားလေးကို select ပေးပေးပါဗျာပေးပြီးတော့တပည့်တော်က
home ကိုသွားပေးပါဗျာပြီးရင်ဒီပြည်တော်က tiny roman ကိုရွေးပေးပါ front side က12ရွေးပေးပါဗျာပြီးရင်ဒီမှာ left ကိုရွေးပေးပါဗျာရလားမသိဖ ያ ရလားအားလုံးရကြရမှာမှာပါတယ်ဒီကိုရွေးပြီးဒီဘက်ကဒီဘိုးကိုရွေးပေးပါဗျာဘိုးဆိုတဲ့ညာဘိုးတင်ရမှာဖြစ်တဲ့တရားဘီလိုကြားကြားလေးဖြစ်ဖို့လို့ဟုတ်ပြီဒီဘက်တော့မှလို့ဒီလိုပုံစံမျိုး tiny roman လေးဖြစ်ပြီး12 font size ဖြစ်ပြီးဘိုးရှိပြီး black ရှိပြီးဆိုလို့ရှိရင်ဒီဘက်တော့ကဒီနေရာလေးကိုဒီဘက်တော့ကဒီနေရာလေးကိုဒီဘက်တော့က heading 2ကိုrightly ထောက်မိခင်ဗျာ rightly ထောက်ပြီးတာနဲ့တပည့်တော်က update heading ဆိုတဲ့နေရာကိုနှိုက်လိုက်ပါဗျာဆိုတော့အရှင်မြတ်တို့မှာ heading မှာပြာပြာလေးဖြစ်နေတဲ့စာလုံးလေးကအနက်ရောင်လေးဖြစ်သွားပါလိမ့်မယ်ဟုတ်ပြီနော်ဗျာဟုတ်ပြီတလက်စားတယ်တပည့်တော်ကဒီ heading 2 3မှာရွေးထားတဲ့အရာကိုလေတပည့်တော်က select တပည့်တော်ကဒီအောက်ကဟာကိုတပည့်တော်က select ရွေးပေးပါရွေးပြီးတော့တပည့်တော်က tiny roman ကိုဒီ tiny roman ကို home page က tiny roman ကိုရွေးပေးပါ font size က12လုပ်ပေးပါခုနကလို bold တင်မယ် black လုပ်မယ်ပြီးလို့ရှိရင်ဒီမှာ right click ထောက်ပြီးတော့ update လုပ်ပေးပါဗျာအဲ့ဆိုလို့ရှိရင်ကြာကြာလေးဖြစ်ပြီးတော့ထူထူစာလုံးထူထူဖြစ်သွားပါလိမ့်မယ်ခင်ဗျာဟုတ်ပြီဒီနေရာနဲ့ဒီနေရာကအရင်ကတ်လွန်တဲ့အချင်းအားပြန်ပြောင်းတပည့်တော်က chapter 1မှာလုတ်ခဲ့သလိုဒီနေရာလေးကိုလေကျေခြင်းနဲ့အတွက်ကြောင့်ချဲ့ခြင်းနဲ့အတွက်ကြောင့်တပည့်တော်ကဒီနေရာလေးကိုပိုင်နာလေးတစ်ချက်နှောက်ဖစ်ထောက်ပေးပါပြီးလို့ရှိရင် heading 2ကိုသွားပေးပါခင်ဗျာheading 2ကိုသွားပြီးတော့ခုနကလို right click ထုတ်ပြီးတော့ modify ကိုနှိပ်ပေးပါဗျာ modify နဲ့လို့ဒီလို box ကျကျလာတဲ့အခါမှာတပည့်တို့ကချဲ့ချင်တဲ့အတွက်ကြောင့်ဒီဟာလေးကို1 2 3 ဆိုတဲ့ဟန်နဲ့သုံးချက်ခောက်ပေးပါဗျာခောက်ပေးလိုက်တော့လက်ကနှိပ်ပေးလိုက်တော့တပည့်တို့ကဒီနေရာလေးကျေးသွားပါတယ်ဗျာ okay ဒါလေးကျေးသွားပြီဆိုလို့ရှိရင်တပည့်တို့ okay နှိပ်လိုက်မယ်ဒါကျေးသွားပါပြီဟုတ်ပြီနော်ဗျာအပေါ်ဒါလေးလေးကြည့်သေးချင်တဲ့တကြောင်တပည့်တော်ကဒါက heading 3မှာရှိတဲ့တကြောင်ဒါနှိုက်ပြီဆိုလို့ရှိရင် heading 3ကိုအတူရောက်သွားတယ်ဒါတော့ဒါနှိုက်ပြီဆိုတဲ့နေရာ heading 2ကိုဒါရောက်သွားတယ်ဒါကိုနှိုက်လိုက်ပြီဆိုတဲ့နေရာ heading 1ကိုပြန်ရောက်သွားတယ်သူကလည်းသူ link ရှိပြီးသားဗျာအစပိုင်းမှာတပည့်တော်က link လုတ်ခဲ့တဲ့အတွက်ကြောင် link ကသူကလည်းသူဝင်သွားပြီးသားဗျာဟုတ်ပြီဒါလေးကိုလေတပည့်တော်ကချဲ့ချင်တဲ့အတွက်ကြောင်ဒါလေးတွေမှာ select တစ်ချက်ဒီ final လေးတစ်ချက်ထောက်ပြီးတော့right click ထောက်ပြီးတော့ modify ကိုရွေးပေးပါပြီးရင်ချဲ့တဲ့ဟာလေးကို1 2 3 အဲ့ဒါ3သုံးချက်ခောက်ပြီးတော့ okay ကိုရွေးပေးပါဒါလေးဆိုကျဲသွားပြီခင်ဗျဟုတ်ပြီဒါလေးမျိုးအရှင်များတို့ကဒီကို thesis ကများလာတဲ့အခါမှာ 1.1 1.2 စသည်ကိုရွေးစီရေးစီရလွယ်ပေမဲ့တပည့်တို့ကနောက်ပိုင်းဖြစ်လာတဲ့အခါမှာတော်တော်ခက်ခဲလာတယ်ဗျာရှင်းနောက်ကိုပြန်ရှင်းကိုသွားလိုက်နောက်ကိုဆုပ်လိုက်သွားတာမလွယ်ဘူးဗျအဲ့ဒီရေဒံကိုတပည့်တော်ကဒီဟာနဲ့ဖြစ်ရှင်းပြီဗျာဆိုတော့တပည့်တော်ကဒါကိုခေါင်းစဉ်ကြီးလို့ရှင်မကခေါင်းစဉ်ကြီးလုတ်ချင်ရင်ဆိုလို့ရှိရင်ဒါမှ heading 2မှာနှိုက်ပေးလိုက်ရင်ပေအော်တိုကနံပါတ်နဲ့သူ့ရေ font ကျလာမယ့်အနေထားကအော်တိုကျလာဗျာဟုတ်ပြီဒါလေးလိုတဲ့ရှင်မကခေါင်းစဉ်ကြီးကြီးလေးလုတ်ချင်နေဆိုလို့ရှိရင် heading 2မှာထားပေးလိုက်ဟုတ်ပြီဒါလေးကြာတော့ဒီပြေတော့ subtitle သဘောပဲထားခြင်းနေဆိုလို့ရှိရင် heading 3ကိုရွေးပေးလိုက်ဆိုတော့ heading 3ကိုရွေးပေးလိုက်တဲ့အတွက်ကြောင့်ဒီ number တွေကိုရှင်များတို့ထည့်ရမယ်စဉ်းစားရမယ်အရာမလိုတော့ဘူးငါမှကရှင်းမှာဘယ်နှခုပြီးသွားပြီလဲနောက်မှဘယ်နှခုခြံနေတာရှင်များတို့စဉ်းစားစရာမလိုဘဲနဲ့ကိုသူ့ရဲ့ရွေးချေထားမှုကြောင့်ဒီပြေတော့ကဒါလေးက auto ကျလာခင်ဗျာဆိုတော့ဟုတ်ပြီ number chapter 2ကိုရောက်လာနေပြီ2ကိုရောက်လာတဲ့အခါမှာလေးပဲအော်ဒါကတော့ရှင်များတို့ကိုလက်နဲ့ရေးမိဆိုလို့ရှိရင် 2.1 ဒါပဲဒါလွယ်လွယ်သိလို့ရတယ်။ဟုတ်ပြီအများကြီးကြားနေတဲ့ကတပည့်တို့မရတော့ဘူး။ဒါ sign title အကြည့်ဆိုလို့ရှိရင်နှိပ်လိုက်တာနဲ့ 2.1 တပည့်တို့ခေါင်းထဲစဉ်းစားတဲ့အရာမလိုတော့ဘဲနဲ့ 2.1 ဆိုတဲ့အော်တိုကျလာတယ်။ဟ
ဟုတ်ပြီဒါလေးတွေကိုတပည့်တော်က subtitle ထားခြင်းရင် subtitle တိုင်းလေးတိုက်တယ်လို့ပဲယူလိုက်ဒါယူလိုက်ဝန်ထားခြင်းရင်အာတို့ကခေါင်းစည်းကြီးဆိုရင်ခေါင်းစည်းကြီးအသေးဆိုရင်အသေးတပည့်တော်ကကြိုက်တယ်လို့တစ်ချက် clean နှိုက်လိုက်ရုံပဲတပည့်တော်က auto ကအဲ့မှာရောက်သွားပြီဟုတ်ပြီ chapter 3ကိုရောက်လာပြီခင်ဗျာ chapter 3မှာလည်းပဲတပည့်တော်က chapter 3ဆိုလို့ရှိရင်ရေဘူးရ 3.1 သွားမှာအဲ့ဟာလေးကိုတပည့်တော်ကဒါလေးကိုနှိုက်လိုက်တာနဲ့ကိုအော်တိုကလက်နဲ့ရေးစရာမလိုဘဲနဲ့ကိုအော်တိုကတပည့်တော်ကဒီနေရာလေးကိုတစ်ချက်ထောင်းကိုလိုချင်တဲ့ heading 1မှာပေးချင်တာလားခေါင်းစဉ်ကြီးလားခေါင်းစဉ်သေးလားဆိုတဲ့အရာကိုချင်များရွေးဖို့ဝင်လို့ရယ်ခေါင်းစဉ်ကြီးဆိုရင် 2 ကိုရွေးမယ်ခေါင်းစဉ်ကြီးဆိုရင်ခေါင်းစဉ်သေးဆိုရင် 3 ကိုရွေးမယ်ဒီတိုင်းပဲရွေးသွားယူမယ်ခင်ဗျာဒီတိုင်းပဲရွေးသွားယူမယ်ချင်များတို့နံပါတ်စဉ်တို့စဉ်းစားစရာမလိုတော့ဝင်နေဒီဘီတို့ကဒါဒီအော်တိုအလိုလျောက်သူအနေနဲ့သူကြာလာပါလိမ့်မယ်။ဟုတ်ပြီဒီဘီတို့မှာဒီနေရာမှာဘယ်နဲ့ရောက်ပေါ်ပြီလဲ chapter 4ရောက်ပေါ်ပြီ။ဟုတ်ပြီ4မှာလေဒီတိုင်းပဲ4ဆိုတဲ့နေရာမှာ heading 2ကိုရေးလိုက်တာနဲ့သူအနေနဲ့သူအော်တိုကကြာလာပြီလား။ဒီဘီတို့ကဘာမှလှုပ်ဆရာမလိုဘဲနဲ့ကိုဒီရဲ့အကူအညီနဲ့သူအနေနဲ့သူကိုထားခြင်းနဲ့နေရာလေးကိုထားပြီးတော့ဒီဘီတို့ကဒီတိုင်းရွေးထည့်ရုံလိုက်ပဲ။ချင်းများကိုလက်နဲ့စာတစ်ခုသာရွေးဖို့လိုတယ်အဲ့ဒါကိုချင်းများနောက်အကုန်လုံးကကြောက်သွားမယ်ဟုတ်ပြီဒါကြီးအကုန်ပြီးသွားပြီခင်ဗျာဆိုတော့တပည့်တော်ဘယ်နှခုပြီးပြီလဲဆိုတဲ့အခါကျတော့တပည့်တော်ကအာဒီမှာဒီချိန်မှာဆိုလို့ရှိရင် 1 2 3ပြီးသွားပြီတနားရီလောက်ကြာတယ်ဟုတ်တယ်တနားရီလောက်ကြာတယ်မှန်တနားရီလောက်ကြာတယ်ဗျာအဲ့ဒီနှခုကဆိုတော့ဒါပြီးသွားပြီဟုတ်ပြီဒါပြီးသွားပြီဆိုလို့ရှိရင်တပည့်တော်ကဒါတွေပြီးသွားပြီဆိုလို့ရှိရင်ခုနဟာကိုတပည့်တော်ပြန်သွားပါမယ်ခုနရွေးထားတဲ့ဟာကိုတပည့်တော်ကပြန်သွားပါမယ်ခင်ဗျာဆိုတော့ဒီဟာတွေတပည့်တော်ကဒါပြန်သွားပြီเนาะပြန်သွားပြီဒါလေးတွေကိုတပည့်တော်ကခုနသွားမယ့်ဟာက how to format table of content ဖြစ်ရအဲ့တော့ how to format table of content မှာကြာရင်တော့တပည့်တော်ကဒီလိုခေါင်းစဉ်ရွေးထားတဲ့အတွက်ကြောင့်တပည့်တော်ကအဲ့ရလို့လားတအားလွယ်သွားပြီခင်ဗျာဟုတ်ပြီဘလို့လွယ်အောင်လုပ်မလဲဆိုတဲ့အခါကျတော့တပည့်တော်ကအဲ့ဒါကို reference ဆိုတဲ့နေရာကိုရွေးပါမယ်ခင်ဗျာ reference ဆိုတဲ့နေရာကိုရွေးမယ်ရွေးပြီးတော့တပည့်တော်မှာ table of content ဆိုတဲ့နေရာအောက်မှာ down arrow လေးရှိတယ်ဒီမှာ dm ဒီနေရာမှာက option က1 2 3ရှိရပြာရွေးစရာ3ခုရှိရကြိုက်တဲ့ဟာကိုရွေး content ကိုရွေးမလား table of content ရွေးမလား table of content ပုံစံ style မျိုးမျိုးရှိတယ်ဆိုတော့တပည့်တော် table of content ကိုရွေးလိုက်ပြီအဲ့ဒါရွေးဖို့အတွက်ကတပည့်တော်ကခုနကကြံခဲ့တယ်ခင်ဗျာဆိုတော့ဒီနေရာကတပည့်တော်ကတစ်ခေါက်ပြမယ်ခင်ဗျာခဏလေးပြန်သွားပေးပါဗျာ home ကိုပြန်သွားပေးပါဆိုတော့ဒီနေရာမှာတပည့်တော်က share prefer တော့တပည့်တော်က forward တော့ဘာညာကျေးဇူးတင်လားတင်လာတော့ appreciation တော့ဘာညာရှေ့ရရှေ့ကဟာခန္ဓာရှိမယ်ပြီးကြမှာတပည့်တော်က chapter လာမှာကို chapter မလာခင်ကတပည့်တော်ကအဲ့ဒါပြီးမှ content လာမှာဆိုတော့ဒီနေရာမှာ content ထားမှာဖြစ်တဲ့အတွက်ကြောင့်တပည့်တော်ကဒါလေးကိုတပည့်တော်က under တစ်ချက်လောက်ခောက်ပေးပါဗျာဆိုတော့ဒီနေရာလေးမှာတစ်ချက်လောက်ဒီနေရာလေးမှာ pointer ထားလို့ရအောင်တစ်ချက်လောက်ဒီနေရာမှာဒီအောက်ကဒီ chapter ရဲ့အပေါ်အောက်မှာပဲထားပေးပါခင်ဗျာchapter ရဲ့အပေါ်အောက်မှာအပေါ်မှာပဲထားပေးပါခင်ဗျာဘာဖြစ်လို့ဒီနေရာက table of content လာမှာဖြစ်တဲ့အတွက်ကြောင့်ဒီဘက်တော့ဒီနေရာမှာ pointer တစ်ချက်လောက်ထားပေးပါပြီးရင် reference ဆိုတဲ့နေရာကိုသွားပါခင်ဗျာဒီဘက်ကြည့်တော့ home ရှိမယ် insert ရှိမယ် design ရှိမယ် layout ရှိမယ် reference ရှိမယ်ခင်ဗျာ number 5မှာ reference ကိုရွေးမယ်ပြီးရင်table of content ကိုရွေးပါမယ်ပြီးရင်တပည့်တော်က content ကိုရွေးလိုက်ပါမယ်ခင်ဗျာရွေးလိုက်ပြီဆိုတာ ਨੇ ရှင်များတို့မှာရှိထားတဲ့ thesis ထဲမှာရွေးထားတဲ့ခေါင်းစဉ်ဟူသမျှဟာဒီထည့်ကိုအလိုလျောက်စာမျက်နှာနဲ့တကွာရောက်လာပါတယ်ခင်ဗျာရောက်လာလားခင်ဗျာပါပဲရောက်ပါတယ်ခင်ဗျာအဆင်ပြေပါတယ်ခင်ဗျာမှန်ပါခင်ဗျာဟုတ်ပြီကျေးဇူးပါဗျာဆိုတော့ဒီလိုလေးရောက်လာတယ်ဟုတ်ပြီဒီလေးလေးရောက်လာတဲ့အခါမှာတပည့်တော်က
ဒီ body theme မှာတပည့်တော်ကပြင်ရမယ့်ဟာတွေရှိတယ်ဥပမာဆိုပါစို့ဗျာတပည့်တော်ကအာဒီမှာ psychological interconnect တပည့်တော်ကဒါလေးရေးချင်တယ် what is psychologically interconnect ဆိုတော့တပည့်တော်ကဒါလေးပြင်ချင်တယ်ပြင်လိုက်တယ်တပည့်တော်ကဟုတ်ပြီဒါလေးကိုမရေးချင်ဘူးတပည့်တော်ကဒါလေးကို mindfulness ဆိုပြီးတော့ရေးချင်တယ်mindfulness လို့ရေးခြင်းနေရေးလိုက်ပြီဒီလိုကြိုက်တယ်လို့ရေးပြရေးပြီးတော့ဟုတ်ပြီဒါလေးရေးပြီးပြီဆိုလို့ရှိရင်ရှင်ပြတော့ဒီမှာလာပြီးတော့ပြင်စရာမလိုဘဲနဲ့ဒီနားမှာဒီလိုတော့အဲ့ content ဆိုတဲ့နေရာလေးမှာတစ်ချက်ထောက်လိုက်ထောက်လိုက်တာနဲ့ဒီလိုတော့ကဒီမှာ update content ဆိုတဲ့ဟာပေါ်လာနေမယ်ဒီ update content ကိုနှိပ်လိုက်တာနဲ့ခုနရေးထားတဲ့ what is psychologically interconnect ဆိုတဲ့ဟာဒီလိုခုနပြင်ထားတဲ့အရာခုနကဒီမှာအောက်ကရေးထားတဲ့ mindfulness ဆိုတာရေးတာချင်းများတော့အောက်မှာကြိုက်တယ်လို့ရေးပြီးရင်ချင်းများတော့အပေါ်တက်လာပြီးတော့ update တစ်ချက်နှိပ်လိုက်အဲ့ဒါဆိုရင်ချင်းများတော့လွယ်လွယ်ကူကူနဲ့ရသွားမယ်ဗျာအလိုလျောက်ချင်းများတို့ရဲ့ရှိသမျှခေါင်းစဉ်ကြီးရောခေါင်းစဉ်သေးရော chapter ရောသူ့အနေနဲ့သူစနစ်တကျဒီမှာအသေးဆိုလို့ရှိရင်အသေးဝင်နေမယ်အကြီးဆိုရင်အပြင်ထွက်နေမယ်အဲ့လိုပုံစံမျိုးစနစ်တကျထွက်လာပါဗျာအဲ့ဆိုရပြီနော်ဗျာဒါရပြီနော်ကျေးဇူးပါဗျာဟုတ်ပြီအဲ့ဒါပြီးရင်ဒီဘက်တော့ကပါချန်သေးလေဆိုတော့ဒီဘက်တော့ကအာ how to format start page number at specific page ဆိုတော့အဲ့ဒါကဘာပြောတာလဲဆိုတော့ဒီဘက်တော့ကဒီစာမျက်နှာတွေကိုတပည့်တို့ကအပေါ်မှာဒီနေရာနေစပြီးတော့1 2 3မပိုးချင်တာတပည့်တို့လို့လေဒီနေရာနေစပြီးတော့တပည့်တို့က1 2 3ကိုမလိုချင်ဘူးဗျာမလိုချင်တဲ့အတွက်ကြောင့်ဒီနေရာမှာ tiny roman number ကိုလိုချင်တာဒီနေရာနေစပြီးမှတပည့်တို့က number ကိုလိုချင်တာဆိုတော့တပည့်တို့ကအဲ့လို number ကိုလိုချင်တဲ့အတွက်ကြောင့်တပည့်တို့က specific page ဖြစ်အောင်လုပ်ရမယ်ဗျာခွဲရမယ်ဗျာ dividing လောက်ရမယ်ဆိုတော့ဒီစာမျက်နှာနဲ့ဒီစာမျက်နှာနဲ့တပည့်တော်ကရိုးရိုးတမန်တက်လိုက်ပြီဆိုလို့ရှိရင်တပည့်တော်ကဟုတ်ပြီဒီဟာမှာတပည့်တော်အကုန်လုံးကိုစာမျက်နှာတက်မယ်ဆိုရင်များသိပါတယ်အိမ်ဆကိုသွားမယ်ပြီးလို့ရှိရင်တပည့်တော်က page number ကိုသွားမယ်ပြီးရင် top ကိုရွေးပြီးတော့တပည့်တော်ကထိတ်ကဟာကိုရွေးလိုက်ရုံပဲအဲ့ဒါဆိုလို့ရှိရင်တပည့်တော်ကဒီလို number တွေကျလာ1 2 3ဖြစ်လာမယ်ဆိုတော့တပည့်တော်ကဒီမှာကအဲ့လိုမဖြစ်ချင်ဘူးဒီနေရာမှာတပည့်တော်ကနံပါတ်1ပဲဖြစ်ချင်တာဒီ chapter ဆိုတဲ့နေရာ chapter 1ဆိုတဲ့ရှိတဲ့နေရာမှာနံပါတ်1ပဲဖြစ်ချင်တဲ့အတွက်ကြောင့်တပည့်တော်ကဘာလုပ်ရမလဲဆိုတဲ့အကြောင်းကြတော့အဲ့ဒါကိုတပည့်တော်က divide လုပ်ရမှာဒါတွေနဲ့မပေါင်းချင်ဘူးဆိုရင်တပည့်တော်ကဒါမှဒီနေရာမှာဒီကိုလှုပ်ချင်တဲ့နေရာကနေစပြီးတော့ pointer တစ်ချက်ထောက်လိုက်ပါဗျာဒီလိုအဆက်လက်တစ်ချက်ထောက်လိုက်ဒီနေရာမှာခွဲကျင်တာဒီနဲ့တာကိုဒါနဲ့တာခွဲကျင်တာအဲ့တော့ခွဲမှဖြစ်တဲ့အတွက်ကြောင့်တပည့်တို့ကဒီရဲ့ reference ကိုပြန်နှက်ရမယ်ဒီနေရာကိုသွားပါဗျာအော် sorry ဗျာတပည့်တို့ကလေးအောက်ကိုနှက်ရမယ်ဗျာ home ရဲ့အိမ်ဆရဲ့ design ရဲ့လေးအောက်ကိုနှက်ရပါမယ်ဗျာအဲ့တော့ဒီနားနှိပ်ပိုက်ပြီးလေးအောက်နှိပ်ပြီးရင်တပည့်တို့မှာ bricks ဆိုတဲ့နေရာကိုသွားရမှာပဲဗျာအဲ့ရမှာ page ရော colon ရော text လို့ရှိတယ်ဒီနေရာမှာ next page ကိုနှက်ရပါမယ်ဗျာဆိုလိုတာကတပည့်တော်ရှင်းနာကစာမျက်နှာနဲ့အောက်ကစာမျက်နှာကိုတပည့်တော်တီးတန်းခွဲချပလိုက်ခြင်းတာခွဲချပြီးမှတပည့်တော်ကစာမျက်နှာကိုကိုလိုသလိုတိုက်လို့ရမှာဗျာအဲ့ကြောင့်မလို့တပည့်တော်ကဒါကိုရွေးပါမယ်ဟုတ်ပြီဒါရွေးလိုက်ပြီဆိုလို့ရှိရင်တပည့်တော်ကဒီလိုပုံစံမျိုးဖြစ်သွားမယ်ဗျာဒီကွဲသွားပြီကွဲတာကိုတပည့်တော်ကစစ်ချင်နေဆိုလို့ရှိရင်တပည့်တော်ကဟုံးကိုသွားမယ်ဗျာပြီးလို့ရှိရင်ဒီနားလေးမှာအရှင်များတို့ဒီ paragraph ဆိုတဲ့နေရာနေမှာဒီလိုအဆက်လက်ရှိတယ်အဲ့ဒါဘာခေါ်လဲမသိဘူးဒီက show height ဟာ show height ဆိုတာဖုံးတာနဲ့ပြတာဗျာဆိုတဲ့အခါကျတော့ဒါလေးနေနဲ့တပည့်တော်တစ်ချက်နှိုက်လိုက်တပည့်တော်ကဒီမှာ section break next page ဒါစစ်တာဗျာဟုံးကိုသွားမယ်ပြီးလို့ရှိရင်ဒီ paragraph တွေဒီလိုအဆက်လေး
short and high ကိုနှိုက်လိုက်ရေးတရား control control နဲ့ဟို start နဲ့နေရတယ်ဆိုတော့ဒီဟာနှိုက်လိုက်ပြီဆိုလို့ရှိရင်ဒီစာမျက်နှာနဲ့ဒီစာမျက်နှာလုံးဝကွဲသွားပြီဆိုတဲ့ဟာကိုအချင်းများပြေးကြသွားပြီ section break next page ဟုတ်ပြီနော်ဗျာဆိုတော့ဒါဖြောက်ချင်ပြီဆိုလို့ရှိရင်ဒါလေးကိုဖြောက်လိုက်ဟုတ်ပြီအဲ့ဒါဆိုရင်တပည့်တော်ကဒီညာလေးမှာ1ဖြစ်ချင်တာဟုတ်ပြီနော်ဗျာ1ဖြစ်ချင်တဲ့တကြောင်ဒါလေးကိုကလစ်နှစ်ချက်နှိုက်လိုက်ပါဆက်လက်ဝင်သွားပါလိမ့်မယ်ဒီနေရာမှာတပည့်တော်ကအဲ့နေရာဝင်သွားပြီဝင်သွားပြီတဲ့အခါမှာတပည့်တော်ကဘယ်ကိုသွားမလဲဆိုတဲ့အပြာကတပည့်တော်က format number ဆိုတဲ့နေရာသွားမှာဗျာဒါဆက်လက်နှိုက်လိုက်ပြီเนาะဗျာဆက်လက်နှိုက်လိုက်ပြီတော့ဒီမှာformat ဒီ home page ကဒီ polar တဲ့ထည့်ကတပည့်တို့က page number ဆိုတဲ့နေရာမှာတပည့်တို့က cast format page number ဆိုတဲ့နေရာသွားမှာခင်ဗျာဟုတ်ပြီဒီ page number ထဲမှာတပည့်တို့က roman ရှိနေမလား abc ရှိနေမလား1 2 3ကိုရွေးရပါမယ်ခင်ဗျာအခုချိန်မှာဒီလေး box လေးကြာလာရင်ဟုတ်ပြီဒီ customer ကိုကရွေးပြီးသားဖြစ်နေတဲ့ဒီနေရာမှာအဲ့ဒါကိုတပည့်တို့က starth at ဆိုတဲ့နေရာမှာတပည့်တော်က1ဖြစ်ရမယ် start h at start at ဆိုတဲ့နေရာမှာတပည့်တော်ဆိုလိုတာကတပည့်တော်ခုနစတဲ့စာမျက်နှာကို1ပဲဖြစ်ချင်တာခုနလောက်ထားတဲ့နေရာအဲ့ဒါကြောင့်မို့လို့တပည့်တော်ဒါကိုရွေးရတာဗျာဆိုတော့ဒါလေးတွေမှာ start ဆိုတဲ့နေရာကိုတတိပြုပြီးရွေးချေပေးပါဗျာဟုတ်ပြီဒါလေးရွေးပြီးပြီဆိုလို့ရှိရင်တပည့်တော် okay နှိုက်မယ်ဒါ okay ဖြစ်သွားပြီဒါ1ဖြစ်သွားပြီဒါလေးကိုပြန်ပိတ်လိုက်ဆိုတော့ဒီနေရာမှာ1ဒီနေရာမှာ2 3ဒီကနေ1ဆိုတဲ့ဟာစပြီเนาะဗျာဆိုတော့ဒီမှာလေး1ဖြစ်နေတယ်1 2 3ဖြစ်နေတယ်ဒါကိုတပည့်တော်က1 2 3မလိုချင်ဘူးပစ္စည်းရဲ့သဘောတဘာဝရအဲကတပည့်တော်ကအစစာမျက်နှာကိုယ့်ရဲ့ body ကိုကိုယ့်ရဲ့တစ္ဆေအစကို1 2 3နဲ့ပဲစပြီးတော့ရှေ့မှာပါတဲ့ content လို့ဘာညာတာရကတို့ကိုတပည့်တော်က Roman အခရာနဲ့ပြရဖို့ပြရတဲ့အတွက်ကြောင့်ဒါလေးကိုလေတပည့်တော်ကအဲ့လိုဖို့ပြမှာဖြစ်တဲ့အတွက်ကြောင့်ပြီးတော့ဒါလေးကိုနှစ်ချက်နှိပ်ပေးပါအဲ့တော့ဒီလိုလေးပို့လာဟုတ်ပြီဒါလေးပို့လိုက်ချင်ရ page number ဆိုတဲ့နေရာကိုသွားပါမယ်ပြီးရင် format page number ကိုသွားပါမယ်ပြီးရင်တပည့်တော်ကဒီနေရာမှာ number format ဆိုတဲ့နေရာမှာတပည့်တော်က roman အခရာ1 2 3ကိုရွေးပါမယ်ဟုတ်ပြီဒီနေရာမှာခုနလို start atat ဆိုတဲ့နေရာမှာ roman အခရာနဲ့1ဖြစ်ရပါမယ်။ဟုတ်ပြီဒါလေးရသွားပြီဆိုရင် okay နှိုက်လိုက်တာနဲ့တပည့်တို့ကဒါပိတ်လိုက်ပြီဆိုတာနဲ့ဒီမှာ roman 1ဖြစ်သွားပြီ။တမ။အဲ့ဒါကိုအကြည့်လောက်ချင်းလေးရတယ်ဗျာ။အဲ့အကြည့်လောက်ချင်းအဲ့နေရာမှာအကြည့်ကိုရွေးလိုက်ရင်ပြီဗျာ။မခက်ဘူးဗျာ။ဆိုတော့အချိန်ကိုငေးကွက်တော့အပြင်တပည့်တို့အဲ့အကြည့်လုံးမပြတော့ဘူး။ဒီလိုဒီနေရာမှာ1 2 3 roman နဲ့ဖြစ်မယ်။တပည့်တို့ကဒီနေရာမှာ1ဖြစ်နေရမယ်ဒါသည်တပည့်တို့မလုတ်တက်တဲ့အတွက်ကြောင့်တပည့်တို့ကအချိန်တွေအများကြီးကုန်ခဲ့တယ်ဗျာဘာဖြစ်လို့ကုန်ခဲ့လဲဆိုတော့တပည့်တို့ကမလုတ်တက်တော့ဘာလုတ်ခဲ့လဲဆိုတော့တပည့်တို့ကဒီ thesis body ကိုတည်တန်းခွဲပုံကလေတပည့်တို့က table net content နဲ့ table of content နဲ့လေတစ်ဆက်တည်းဖြစ်နေခွဲလို့မရအောင်အဲ့တော့ print ထုတ်တဲ့အခါမှာလေဒီနေရာမှာ1ပဲပို့ခြင်းတဲ့အခါပြဿနာတော်တော်တက်တယ်ဗျာဆိုတော့တပည့်တို့ကခွဲပြီးတော့တည်တန်းတစ်ခုစီတစ်ခုစီထုတ် roman ရေး1 2 3ဟုတ်ပြီအဲ့စာမျက်နှာကိုထုတ်ပြီးတော့နောက်ပြန်ပြီးတော့အဲ့ဒါလေးကိုပြန်ချိန်ပြီးတော့ဒီနေရာမှာ1 2 3ပြန်ရိုက်အဲ့လိုနဲ့အချိန်တွေအများကြီးကုန်ခဲ့ရတယ်ဗျာဆိုတော့အချင်းများတို့ကဒါလေးတွေကိုဒီ necessity တွေကိုရသွားပြီဆိုလို့ရှိရင်ဒီ dividing လုပ်တဲ့အရာကိုတပည့်တို့ကအများကြီးအထောက်ပြုသွားမယ်လို့တပည့်တို့ယူကြည့်ပါတယ်ဗျာအာပြီးသွားတယ်ဗီဒီယိုခုမှနံပါတ်3ရှိသေးတယ်မနှစ်ကတပည့်တော်ပထမတစ်ချိန်လောက်တော့နေရပူချတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပြီဗျာဒါကနံပါတ်တပည့်တော်က pitch number ဆိုနံပါတ်4ပြီးသွားပြီဗျာနော်မှန်ပါဗျာနောက်ဟာတွေတော့သိမကြတော့ဘူးဗျာဟုတ်ပြီနံပါတ် pitch number ဒါကဟုတ်ပြီတပည့်တော်ကနံပါတ် 5 ကိုသွားမယ်ဗျာ 5 နော် 5 က how to change or replace all the words at the same time for your thesis ဆိုလိုတာကဗျာရှင်များတို့ရဲ့PC ခုနလောက်ထားတဲ့ thesis body တစ်ခုလုံးမှာရှိနေတဲ့အရာကိုတပည့်တော်က replace အစားထိုးမယ်အဲ့ဒါတော့လုပ်ပြမယ်ခင်ဗျာ
ဟုတ်ပြီဒါလေးတွေမှာတပည့်တော်အစားထိုးမှာဒီသေးလေးမှာဆိုပါစို့တပည့်တော် stress ဆိုတဲ့စကားလုံးကိုတပည့်တော်အစားထိုးခြင်း stress ဆိုတဲ့စကားလုံးကိုတပည့်တော်ကအာတပည့်တော်ကဘာတခုခုပေါ့ဗျာတပည့်တော်က depression ဆိုတဲ့သဘောမျိုးနဲ့ထိုးမယ်ဟုတ်ပြီအဲ့ဒါထိုးမယ်ဆိုလို့ရှိရင်တပည့်တော်က home ကိုရှိနေရပါမယ်ခင်ဗျာ home မှာရှိရမယ်ဟိုးပဲအစိုးတပည့်တော်ကညာဘက်အစိုးမှာ replace ဆိုတဲ့နေရာရှိတယ်ခင်ဗျာတွေ့လားခင်ဗျာဟုတ်ပြီနော် replace ဆိုတဲ့နေရာတွေ့တဲ့ခါမှာရှင်မရ replace ကိုရောက်မယ် go ကိုရောက်မယ်ဒီနေရာရောက်မယ်နံပါတ်1က find ကိုရင်သွားမယ်ခင်ဗျာ find ကိုရွေးပါဗျာ find ကိုရွေးပြီးရင်တပည့်တော်ကရှင်မရစာလုံးမှာရှင်မရရခုနရှင်မရကွန်ပျူတာထဲမှာထည့်ထားတဲ့စာလုံးထဲမှာစာလုံးအများကြီးပါနိုင်တဲ့စကားလုံးတစ်လုံးကိုရွေးလိုက်ပါတပည့်တော်မှာတော့ဒီတည်းမှာ stress တို့ mindfulness တို့တော်တော်ပါတယ် stress ပါမယ်ဖြစ်တဲ့အတွက်ကြောင့်တပည့်တော်က stress ကို fear လို့ပဲပြောင်းလိုက်မယ်တပည့်တော်ဆိုတော့တပည့်တော်က stress ဆိုတဲ့နေရာကိုဒီနေရာမှာရှင်မရတို့မှာဗုဒ္ဓလို့ပါရင်ဗုဒ္ဓလို့ရွေးလိုက်အများကြီးပါတယ်လို့ထင်တဲ့နေရာတစ်လုံးကိုရေးလိုက်ဗျာဒီနေရာမှာတပည့်တော်က stress လို့ရေးလိုက်မယ် stress ဟုတ်ပြီဗျာ stress ရွေးပြီနော်ဗျာရွေးပြီရေးပြီဆိုလို့ရှိရင်တပည့်တော်က find in ဟုတ်ပြီ find in ဆိုတဲ့နေရာမှာ down arrow လေးကိုနှိုက်လိုက်မယ် main document main document ဆိုတဲ့နေရာကိုတပည့်တော်ကသွားမယ်ဘာဖြစ်လို့ဆိုတော့တပည့်တော်ကအကုန်လုံးကိုဒီ document တစ်ခုလုံးမှာတပည့်တော်ကလိုချင်တာကိုတပည့်တော်က header and footer လို့ဆိုလို့ရှိရင် heading အဲ့ဒီဟာကိုရွေးရမှာfull note လို့ဆိုရင် full note ကိုရွေးရမှာတပည့်တော်က main document ထဲမှာတပည့်တော်ကလိုချင်တာဒီ yes stress ဆိုတဲ့စကားလုံးကတပည့်တော်ကဒီ main body ထဲမှာဘလောက်ပါလဲဆိုတာသိချင်တဲ့အတွက်ကြောင့်ဒီနေရာကိုရွေးရမှာအဲ့လိုရွေးလိုက်ပြီဆိုလို့ရှိရင်ဒါတွေကိုခောက်လိုက်မယ်ဟုတ်ပြီတပည့်တော်ကဒီမှာအများကြီးကြားလာတွေ့လားဗျာ stress ဆိုတဲ့အရာတွေတွေ့မယ်ရှင်မကိုဒီကအပြင်မှာလောက်ရတာမဟုတ်တဲ့အတွက်ကြောင့်ရှင်မတပည့်တော်ပြနေရလဲကြည့်ရမယ်ရှင်မကွန်ပျူတာလေးကြည့်ရမယ်ပြန်နေနေတော့ကတိကောင်းလို့ကြားတယ်ဆိုတော့ stress ဆိုတဲ့အရာတပည့်တော်ကအကုန်လုံးကရပါပြီအကုန်လုံးဒါဘယ်နှလုံးတွေ့လဲဆိုတဲ့အရာအဲ့မှာပို့ရဗျာဆိုနာရွေးတဲ့ခါဆိုတော့ဒါလေးနဲ့တပည့်တော်ကရောက်သွားပြီဟုတ်ပြီဒါလေးတပည့်တော်ကဒီလောက် stress တွေများတဲ့အရာတပည့်တော်ကဘယ်နှားရှိမှမသိဘူးရှာရမယ်ဆိုတာတို့တော့ခေါင်းစားတဲ့အလုပ်ပဲဗျာဒါဒီနေ့စနေကိုမသိဘူးဆိုလို့ရှိရင်အခုဟုတ်ပြီအဲ့ဒါသိတဲ့အတွက်ကြောင့်တပည့်တော်ကဘာလုပ်ရမလဲကိုယ်ကပိတ်ထားတဲ့ box ကိုပြန်ဖွင့်ဖို့အတွက်က replace ကိုပြန်နှိုက်မယ်ဆိုတော့ stress ဆိုတဲ့နေရာပြန်ရှိနေပြီဟုတ်ပြီနော်ဗျာဆိုတော့ replace တဲ့နေရာမှာတပည့်တော်မှာ fear လို့ပြောင်းလိုက်မယ် f e a r fear အစားထိုးတာဗျာ stress ဆိုတဲ့စကားလုံးကိုတပည့်တော်မကြိုက်ဘူးဟုတ်ပြီ fear လို့ပြောင်းမယ်ဆိုလို့ရှိရင်တပည့်တော်ကအောက်မှာ replace with နေရာမှာ fear လို့ပြောင်းမယ်ဟုတ်ပြီအဲ့ဒါမှာ replace all replace all ဆိုတာကရှိထားတဲ့ stress စကားလုံးနေရာမှာအကုန်လုံးက fear နဲ့ပြောင်းပလိုက်မယ်ဟုတ်ပြီတပည့်တော်ပြောင်းမယ်ဗျာဒီမှာပါလဲဆိုတော့90နဲ့6လုံးရှိတယ် replacement 90နဲ့6လုံးလုပ်မယ်တဲ့တပည့်တော်များ Okay Yes Damn ပိုက်လိုက်ကြည့်လိုက်ရှင်များအကုန်လုံးကရှင်များရွေးပြီးတော့စားထိုးလိုက်တဲ့နေရာမှာအကုန်လုံး stress ဆိုတဲ့နေရာမှာ fear ဆိုတဲ့စကားလုံးကြီးပုံဖြစ်သွားပြီနောက်ဗျာဟုတ်ပါတယ်ဗျာ fear ဆိုတဲ့နေရာအကုန်ဖြစ်သွားပြီနော်ဗျာဟုတ်ပြီအဲအောက်ကတခုက italic ဆိုတဲ့ဟာခုနစာလုံးစောင်းတာအဲ့ဟာမဖော်ပြတော့ဘူးစာလုံးစောင်းမယ်ဒါလေးကိုတပည့်တော်ကစာလုံးစောင်းမယ်ဆိုရင်တပည့်တော်ကဒါလေးတစ်ချက်ပြန်ခောက်လိုက်ဟုတ်ပြီတပည့်တော်တို့တကြားဒီအထင်းမှာရှိတဲ့စကားလုံးဥမာတပည့်တော်ကပါဠိစကားလုံးကိုစာလုံးစောင်းရမယ်ဆိုလို့ရှိရင်တပည့်တော်ကပါဠိစကားလုံးကိုရွေးရတော့မယ်ပါဠိစကားလုံးပဲဖြစ်ဖြစ်တပည့်တော်ကစောင်းကျင်တဲ့အလုံးကိုစောင်းရတော့မယ်ဒီအထင်းမှာလည်းအများကြီးပါနေတယ်ခုနလိုအဲ့မဲ့တပည့်တော်တပြိုင်နဲ့တည်းပြောင်းကျင်နေဆိုလို့ရှိရင်ခုနလို fear ကိုပဲတပည့်တော်လွှဲအောင် fear ကိုလည်းပြန်ရှာမယ်ခုနက replace ကိုပြန်နှိုက်မယ် feel လို့ရှိရင် find ကိုပြန်နှိုက်မယ်ပြီးရင်ဒီနေရာမှာကိုစောင်းကျင်တဲ့စကားလုံးကိုပြန်ရိုက်ပြီးတော့ find in main document ပြန်နှိုက်လိုက်မယ်အဲ့ဒါဆိုလို့ရှိရင်တပည့်တော်ကဒီထဲမှာပါတဲ့အကုန်လုံးဟူသမျှဟာsorry yeah ဒီနာမချတယ် sorry ခုန replace ကိုလောက်လိုက်မယ်ပြီးလို့ရှိရင်ဒီနေရာမှာ find ဆိုတဲ့နေရာမှာတပည့်တော်က find aim မှာ main document ကိုရွေးရမယ်ပြီးလို့ရှိရင်ရှာလိုက်တာ ਨੇ တပည့်တော်ကအကုန်လုံးက
stress ကပြောင်းလာတာကြာ stress ကပြောင်းတပည့်တို့ဖမ်းလာခုန stress ကိုတပည့်တို့က fear နဲ့ရွေးထားတာကိုဟုတ်တယ်နော်အဲကြောင့်မို့ stress ကရှာမတွေ့တာဒီနေ့က fear ရှာမှာဘာဖြစ်လို့ဆိုတပည့်တို့က stress နဲ့ fear ကို replace လုပ်လိုက်တာကိုအဲကြောင့်မို့တပည့်တို့ထွက်မလာပါဘူးလို့ကြောင်တောင်ဖြစ်နေအဲ့တော့ဟုတ်ပြီ fear ပြောင်းလိုက်တဲ့အတွက်ကြောင့်တပည့်တို့ fear ပဲရှာရတော့မှာဟုတ်တယ်နော်ခင်ဗျာဆိုတော့ဟုတ်ပြီဒါလေးကို file မှာလုပ်မယ်file အိမ်မှာ main document ကိုယူမယ်အဲ့လိုရှိရင်ဒီဘက်ကိုယူလိုက်တဲ့တကြောင်အကုန်လုံး fear ဆိုတာကြာလာဟုတ်ပြီနော်ဗျာဟုတ်ပြီဒီလို select ဖြစ်သွားတယ်ဒီဘက်တို့ကခုနကတစ်ခုချင်းတစ်ခုချင်းဒီဘက်တို့က select ပေါလောင်းနေမယ်ဆိုဒီဘက်တို့တင်လာကြည့်ရဲ့အဲ့လိုမဟုတ်ဘူးအကုန်လုံးတစ်ခါလေးယူပြီးတော့ဒီဘက်တို့ကဒါလေးကိုစောင်းမယ်ဆိုလို့ရှိရင်ဒီမှာ italic လို့ဆိုရဲဒီဘက်တို့ကဒါလေးကိုတစ်ချက်နှိပ်လိုက်တာနဲ့ fear ဆိုတဲ့စကားလုံးဟာအရှင်မင်းကြီး thesis စာမျက်နှာ200 300ရှိတဲ့အထည်ထဲမှာအကုန်လုံးပြောင်းသွားမယ်ဒီဘက်တို့တော်တော်တိုင်ပတ်ဖူးတယ်ဗျာဒါနည်းနဲ့တော်တော်အကြီးကြီးဒုက္ခရောက်တဲ့ကိစ္စပါ။တပည့်တော်ကစာလုံးပါဠိဖောင်းတလုံးကိုဗုဒ္ဓဆိုတဲ့စာလုံးဖြစ်ဖြစ်တပည့်တော်ဓမ္မဆိုတဲ့စာလုံးဖြစ်ဖြစ်တပည့်တော်ကဒုက္ခဆိုတဲ့စကားလုံးဖြစ်ဖြစ်အဲ့တော့ပါဠိစာလုံးတွေကိုအများအချင်းစောင်းရတယ်။အဲ့လိုစောင်းဖို့အတွက်တပည့်တော်ကအကုန်လုံးမျက်စိတတိပေါ့မျက်စိတေလောက်ဒီကိုတပည့်တော်ကလိပ်ရှာရတယ်။အလုတ်တက်တဲ့အခါဒီလိုပဲဒီနေ့နေ့ပညာတွေရောက်ရသွားတဲ့အခါတပည့်တော်ကအရှင်တို့အတွင်းဓာတ်တွေကိုအများကြီးကုစားနိုင်တယ်ဗျာ။ဟုတ်ပြီဓာတ်တွေရသွားပြီ။အဲ့တော့တပည့်တို့ဘာကြံအောင်မလဲဆိုတော့တပည့်တို့ကနောက်သုံးခုပဲကြံလို့ short quotation ရဲ့ long quotation ဆိုတော့ဒီ short quotation ကိုတပည့်တို့ဒီမှာကဘာလုပ်ရမလဲဆိုတော့တပည့်တို့ short quotation ကတော့ရှင်မင်းတို့တပည့်တို့လွယ်လွယ်ပဲရှင်းပြလိုက်တော့မယ် long quotation ကိုတပည့်တို့ပြမယ်ဗျာ short quotation ကကြာတော့ဘာလဲဆိုတဲ့အခါတပည့်တို့ကဒီလိုပြမယ်ဗျာဒီချိန်မှာတပည့်တို့ quotation တခုရှိတယ်ဒါက long quotation ကိုတပည့်တို့ကဒီလိုကြားခံရတာဒီလိုဟာလေးကိုမသိဘူးဆိုလို့ရှိရင်တပည့်တို့ကဘယ်လိုချင်းရမလဲဘယ်လိုချက်ရမလဲမသိဘူး short quotation ကကြာရင်တော့တပည့်တို့ကဒါလေးတွေကိုအပေါ်ခောက်ပြီးတော့ဒီစာလုံးနဲ့ဒီလိုအပေါ်ခောက်ဒီလိုခောက်ပြီးတော့တပည့်တို့ကဒီ comma inverted comma လောက်လိုက်ရင်တပည့်တို့ကဒါဖြစ်သွားပြီဒီဟာကလေအတူတူဖြစ်ရမယ်ဖောင်းဆိုင်ကအတူတူဖြစ်ရ short condition က short condition ဆိုတာတပည့်တို့က3ချောင်းလေး3ချောင်းလောက်ပဲတပည့်တို့လောက်တာများတယ် long condition ကတော့နည်းနည်းများတယ်ဒီလို inverted comma ဒီတော့ခံလိုက်ပြီးတော့ပါဠိဆိုရင်စောင်းပေးလိုက်ဒီဖောင်းဆိုင်ကတော့အတူတူဖြစ်ရဒီလိုပါဠိမဟုတ်တဲ့အရာတွေဆိုလို့ရှိရင်တဲ့တဲ့ထားပေးရမယ်ခင်ဗျအဲ့ဒါက short condition long condition ကြတော့တပည့်တို့ကမလုပ်ရမလဲဆိုတဲ့အခါကြတော့တပည့်တို့ကဒီလိုလေးခံပေးရမယ်ဒီအောက်မှာလေးပဲဒါလေးတွေနဲ့လေအဆက်လေးလုတ်ပေးရမယ်။ပမာလေးလုတ်ပေးရမယ်။ဟုတ်ပြီဒီလိုလုတ်တဲ့အခါမှာတပည့်တော်ကဒါလေးကိုကျင်းကျင်တာ။ဒီတစ်ခုလုံးကိုတပည့်တော်ကကျင်းကျင်တဲ့အတွက်ကြောင့်တပည့်တော်ကဒီဟာလေးကိုတပည့်တော်ဆက်လက်လုတ်ရမယ်ခင်ဗျာ။ဆက်လက်လုတ်လိုက်ပါ။ရှင်ပြားတို့မှာကိုနာကူရဲ့ကိုလုတ်ချင်တဲ့အလေးတစ်ခုခုကို copy ကူပြီးတော့အလေးမှာချလိုက်။ချပဲပြီးတော့အဲ့ထဲကနေပြီးတော့တပည့်တော်ကအဲ့ဟာလေးကိုတပည့်တော်ကအထည်လေးကိုကျင်းပြီးတော့ဘေးဖက်7လောက်ညာဖက်7လောက်တပည့်တော်ကပြန်ကျင်းပလိုက်မယ်။ဘာဖြစ်လို့လဲအဲ့ခါကအလေမှာနေရမှာဗျာဒီလိုဘိုဒီနဲ့တပြေးညီနေလို့မရဘူးဗျာအဲ့ကြောင့်မလို့တပြေးတော်ကဘာလုပ်ရမလဲဆိုတော့ဒီလိုကျင်းထားပြီးတော့တပြေးတော်ကလေးအောက်ကိုသွားပါမယ်ဗျာလေးအောက်သွားပြီးတော့ခဏလေးအဲ့ဒါကကျင်းတာခဏလေးပြန်တယ်တပည့်တော်အာပါကရစီနာလေးပါဗျာအ
ဟုတ်ဗျာကြားလားဗျာကြားပါတယ်ဗျာ sorry ဗျာတပည့်တို့နည်းနည်းဟိုကဖြစ်သွားလို့အာဒီနေ့မှာတပည့်တို့ကဒါလေးကိုတပည့်တို့ကပြန်တစ်ဖက်ကိုဟိုကလောက်က7 point လောက်ကတပည့်တို့ကချုပ်ချင်တဲ့အတွက်ကြောင့်တပည့်တို့ကမလုပ်ရမလဲဆိုရင်ဟာကြတော့အာမလုပ်ရမလဲဆိုတဲ့ခါကြတော့တပည့်တို့က home ကိုသွားမယ်ဗျာဒီဟာလေးလေးကိုတပည့်တို့ကကျင်းကျင်တာဟုံးကိုသွားပါမယ်ဗျာဟုံးကိုသွားပြီးတော့တပည့်တို့ကဒီနားမှာ paragraph ဆိုတဲ့ဟာရှိစာနာပံကံလေးနဲ့ဖွင့်အဲ့လိုဟုံးကိုသွားပြီးတဲ့ခါမှာတပည့်တို့ကဒီနားမှာ paragraph ဆိုတဲ့နေရာမှာဒီနားမှာတပည့်တို့က line space ကိုလုပ်တဲ့ဟာရှိတယ်ဗျာအဲ့ line space ကိုတပည့်တို့ကဘာထားမလဲဆိုတော့ဒီစကလုံးကိုတပည့်တို့ကအထည်ထဲမှာထားတဲ့ဟာဖြစ်ပြောကြည့်ကြအောင်တပည့်တို့က 1.0 ပဲထားမယ်ဗျာ 1.0 ကိုရွေးပေးပါဗျာကျင်းတဲ့ space ကိုကျင်းတာဗျာဟုတ်ပြီအဲ့တော့ 1.0 ကိုဝင်ရွေးပြီးရင်တပည့်တို့ကဘာလုပ်ရမလဲဆိုတဲ့ကြတော့ line space option ဆိုတာရွေးရမယ်ဗျာအဲ့တော့ line space option ဆိုတဲ့နေရာမှာတပည့်တို့ကရှင်များ link and page break ဖြစ်ရှိမယ် intent and space ဖြစ်မယ်အဲ့နေရာမှာ indentation ဆိုတဲ့နေရာမှာတပည့်တို့က left မှာတပည့်တို့ကဒီ7 လောက်လုပ်မယ်ဗျာright မှာတပည့်တို့က7လောက်လုပ်မယ်ဗျာဆိုတော့ wow 0.7 ပြောတာဗျာနော်မှန်ပါမှန်7ဆိုရင် 7 ကြည်ဖြစ်သွားလဲကြည်ဖြစ်သွားမှာတမ 0.7 ပြောတာဗျာဆိုတော့အဲ့ဒါပြီးပြီဆိုလို့ရှိရင်တပည့်တို့ okay နှိုက်လိုက်မယ်ဆိုတော့ရှင်တပည့်တော်ကဒီလိုဖြစ်သွားပြီဗျာ။အလေမှာပဲချီတော့မှာ။တလက်မတာတာလောက်ပေါ့ဗျာ။မှန်ပါ။တလက်မမပြည့်ပြည့်လောက်အလေကျင်းသွားပြီ။ဟုတ်ပြီနော်ဗျာ။အဲ့ကြောင့်မလို့ဒီဟာကတပည့်တော်ကဒီဟာကတပည့်တော်ကဘာရှိရမလဲဆိုတော့ found site ကတပည့်တော်က11ရှိရတယ်ဗျာ။ found site က11ရှိရမယ် space က 1.0 ဖြစ်ရမယ်။ဒီပါဠိတွေကိုစောင်းပြီးတော့ဒါလေးတွေကို comma ထည့်ပေးရမယ်အထည်ထဲမှာတပည့်တို့ကဒီဟာလေးတွေကိုတပည့်တို့ကindex comma ထည့်ပေးရမယ်ခင်ဗျာ။ဒါပဲဆိုတော့ reference ကိုယူထားတဲ့အတွက်ကြောင့်တပည့်တို့ဒါလေးတွေကိုထည့်ပေးရမယ်ခင်ဗျာ။ဟုတ်ပြီဒါလေးပြီးပြီဆိုလို့ရှိရင်တပည့်တို့ကဘယ်ကြံသေးလဲဆိုတော့တပည့်တို့က how to format my bibliography ဖြစ်ခင်ဗျာ။ဒါနောက်ဆုံးဖြစ်။ဆိုတော့ bibliography ကိုကြာရင်တော့တပည့်တော်ကဒီစာအုပ်တွေကိုတပည့်တော်ကဆိုပါစို့ခင်ဗျာဒီစာအုပ်တပည့်တော်ကဒီစာအုပ်ဟုတ်ပြီ stress management စာအုပ်ဒီစာအုပ်မှာတပည့်တော်စာအုပ်နာမည်ရဲ့စာရေးဆရာနာမည်ရဲ့ပြီးလို့ရှိရင်တပည့်တော်ကထုတ်လုပ်တဲ့ဒီရဲ့နေရာတွေပါမယ်ခင်ဗျာဆိုတော့ချင်းမရေးစာမျက်နှာတစ်မျက်နှာနှစ်မျက်နှာထဲမှာဒီနေရာတွေကိုအရင်ရှာထားမယ်အဲ့လိုလုပ်မယ်ဆိုလို့ရှိရင်အဲ့လိုလုပ်မယ်ဖြစ်လို့ရှိရတဲ့အတွက်ကြောင့်တပည့်တော်ကစာရေးဆရာနာမည်ကဘယ်သူထုတ်လုပ်တဲ့နှစ်သက်ဂရိတ်ကဘယ်ဟာထုတ်တာ print ဒီ publisher ကဘယ်ဟာနဲ့ထုတ်တာဘာညာစသည်ကိုရှင်များရှာထားပေးရမယ်။ဟုတ်ပြီအဲ့လိုရှာထားပြီဆိုလို့ရှိရင်တပည့်တော်ကအဲ့လိုခါလေးကိုတစ်ခုလုပ်ကြည့်ရအောင်ခင်ဗျာဥပမာအနေနဲ့။ဆိုပြီးဟုတ်ပြီအဲ့ဒါဆိုရင်တပည့်တော်ကဒီဟာလေးတွေကိုတပည့်တော်ကနောက်ဆုံးပို့ထမ်းလိုက်ရင်လေးရတယ်ခင်ဗျာဒါလေးတွေကိုပိုင်နာအောက်ကိုရှာထားလိုက် reference ကိုဆိုတော့ reference ကိုထည့်ဖို့အတွက်တပည့်တော်ကဘာဘယ်နေရာသွားမယ်ဆိုလို့ reference နေရာ home ရဲ့ insight ရဲ့ design ရဲ့ layout ရဲ့ reference ရဲ့အဲ့နေရာကိုသွားမယ်ခင်ဗျာဆိုတော့အဲ့နေရာကိုသွားပြီးတဲ့အခါမှာတပည့်တော်ကဘယ်နေရာသွားမယ်လို့ဆိုရကြတော့တပည့်တော်တို့မှာ style မျိုးမျိုးရှိတယ်ဗျာ style ဆိုတဲ့နေရာမှာ ML style ရှိတယ်ဒီလိုနှိုက်လိုက်ရင်တပည့်တော်က Chicago style ရှိမယ်ဘာညာတာကရှိမယ်ဗျာတပည့်တော်ကဒီကအခုကြာထားပြီးသား MALA ဆိုရဟာ MLA ကို style ကိုတပည့်တော်ရွေးလိုက်မယ်ရွေးပြီးပြီဆိုလို့ရှိရင်တပည့်တော်ကဒီမှာ insert citation ဆိုတာကခုနကတပည့်တော်ကစာအုပ် reference ထည့်တာဗျာဟုတ်ပြီ insert citation ကိုတပည့်တော်ကသွားမယ်နှိုက်လိုက်ပြီဆိုတာနဲ့တပည့်တော်က option က two option ရှိတယ် first က add new source second က new place holder ဆိုတော့တပည့်တော်က add new source ကိုရွေးရမယ်အဲ့တော့ရွေးပါဗျာရွေးပြီဆိုလို့ရှိရင်တပည့်တော်ကဒီနေရာပါဖြစ်တော့ type of source report ကိုရေးမယ်ဆိုရင်ဒီနေရာမှာ report ကိုရွေးရမယ်ဒီနေရာမှာ book ရွေးရင် book box ကစတိုင်တစ်မျိုး
ဒီနေရာမှာတပည့်တော်က journey article ရွေးရွေးမယ်ဆိုလို့ရှိရင် journey article ကိုရွေးရမယ်ပုံစံတစ်မျိုးဆိုတော့တပည့်တော်ကဒီနောက်မှာတပည့်တော်ကအမျိုးမျိုးရှိတယ်ဒီအထက်မှာ website ဆိုရွေးမယ်ဆိုရင် website ရဲ့ဒီရဲ့ box ကကျလာတာတစ်မျိုးဒီထက်မှာအကုန်ဖြစ်ရမယ်ဗျာဆိုတော့အခုတပည့်တော်ကအလွေတပည့်တော်ကအများဆုံးဆိုတဲ့ခါကျတော့တပည့်တော်စာအုပ်ကိုပဲအရင်ဖြစ်ပြပါမယ်စာအုပ်ဟုတ်ပြီစာအုပ်ဆိုတဲ့နေရာမှာတပည့်တော်ကဒီစာအုပ်ရွေးတဲ့အတွက်ကြောင့်ဒီနေရာမှာတပည့်တော်က box ကဒီလို style order ဆိုပါစို့တပည့်တော်ကဆရာတို့တိလနန္ဒလို့စာအုပ်တုပ်ကိုရွေးပြီဟုတ်ပြီတပည့်တော်ဥပမာရွေးပြတာဗျာဆိုတော့ဆရာတို့တိလနန္ဒတိလနန္ဒဟုတ်ပြီဆရာတို့တိလနန္ဒသာရေးပြီဆရာတော်ဥနဲ့ရေးလာမျိုးတယ်ဆရာတော်ဥစီလာနန္ဒဆိုပြီးတော့တပည့်တော်ရွေးလိုက်ပြီဟုတ်ပြီအိုတာနာမယအိုတာနာမယတပည့်တော် title ကဆိုပါစို့4 foundation of mindfulness 4 foundation of 4 foundation of mindfulness ဒါကဟုတ်ပြီအဲ့မှာဒီထုတ်လုပ်တဲ့ publisher ရေးရဆိုလို့ရှိရင်ဥမာ2000ခုနှစ်2000လို့ရွေးမယ်ဟုတ်ပြီဒီနေရာမှာ CD ဆိုတဲ့နေရာမှာတပည့်တော်ကနိုင်ငံကိုဖော်ပြဖို့လိုရင်လည်းနိုင်ငံတပည့်တော် US လို့ဖော်ပြလိုက်မယ် US publisher ကတပည့်တော်က Western ကထုတ်ပြဆိုလို့ Western ပေါ့ median ကကြရင်တပည့်တော်ရတယ် English နေမယ်ဟုတ်ပြီတပည့်တော်ကဒီလိုရွေးရမှာဗျာဆိုတဲ့အခါကျတော့တပည့်တော်ကဒီဆရာတော်နာမည်ကိုတပည့်တော်ကဒီဟာကဘာဖြစ်လို့ဒီလိုလုပ်ရလဲဆိုတဲ့အခါကျတော့ဥမာဆရာတော်စီလာနန္ဒလို့တပည့်တော်ကရွေးလိုက်တဲ့အခါမှာပြောတော့ဆရာတော်ရှေ့ရထားမလား first name last name ဆိုတဲ့ဟာဘယ်နှရှေ့ရထားမှာဆိုဒီနေရာမှာပူစရာမလိုတော့ဘူးဗျာသူကနဲ့သူကသူရဲ့ MALY style မှာကြာရင်သူကဒီဟာကိုရွေးပြလိုက်တာနဲ့တပည့်တော်ကအလိုလျောက်သူ့ထားမယ့်အရာစောင့်ရမယ့်အနေထားဖြစ်ရမယ့်အရာကွန်မထားမယ့်အနေထားကိုတပည့်တော်ကအော်တိုအလိုလျောက်တပည့်တော်ကရွေးပေးသွားမှာဖြစ်ပါဗျာဆိုတဲ့အခါကျတော့တပည့်တော်ကဒီလိုရွေးပြီးပြီဆိုတာနဲ့ကိုတပည့်တော်ကဘယ်ဟာလောက်ရလဲဆိုတော့တပည့်တော်ကBibliography ဒီထဲကတပည့်တော်ကဒီဟာတစ်ခုကိုရွေးလိုက်ပြီဆိုတာနဲ့ကိုဒီလိုပဲကြာပါဘူးဗျာ Okay Hello ဒီလိုကြာလာပြီဆိုရင်ဒါလေးကိုဖြုတ်လိုက်ဖြုတ်ပြီးတော့တပည့်တော်က Bibliography ဆိုတဲ့နေရာမှာတပည့်တော်ကဒီ Bibliography ရဲ့ဒီမှာ reference လို့ရွေးလိုက်ရင်ရတယ်ကိုရွေးချင်တဲ့နေရာရွေးလိုက်ရွေးပြီဆိုတဲ့ဟာပြီခုနကခုနကပါလာတဲ့ reference နဲ့ဒီဆရာတို့ศีลานันดะကိုဘာဖြစ်သွားလဲဆိုတော့ศีลานันดะเสียတော့อู้အဲ့လိုဖြစ်သွားတယ်အဲ့တော့တပည့်တော်ကစောင်းရမယ့်အရာကသူက foundation of mindfulness US မှာအဲ့နိုင်ငံရေးအနေထားမှာအဆက်လေးဆက်ပေးရမယ်ဆိုတော့ဆိုရင်ဒီမှာ western publication ကတပည့်တော်ကထုတ်လုပ်တဲ့တပည့်တော်ကထုတ်လုပ်တဲ့ဒီ print ထုတ်လုပ်တဲ့အနေရာကအဲ့လို western publisher ကလုပ်တယ်ဆိုလို့ရှိရင်အဲ့ publisher မှာတပည့်တော် comma ကုန်မေးရမယ်ဟာပြီးလို့ရှင်တက်ကရက်ကိုတပည့်တော်ကဒီတက်ကရက်ကတပည့်တော်ကကွန်မဖူစတိုချားမလားအဲ့ဒါကြီးခေါင်းစားစရာမလိုတော့ဆိုတော့ English medium ဆို English medium ထည့်လိုက်အဲ့ဒါမထည့်လည်းရတယ်ဗျာဆိုတော့အဲ့ဒါကတပည့်တော်ကအလွယ်လျောက်တပည့်တော်ကဒီစာအုပ်ကိုဖြည့်တဲ့အခါမှာတပည့်တော်ကလောက်ရမယ်စင်မြင်စေကံကိုတပည့်တော်ကအော်တိုဒီအထင်းမှာအလိုက်ပင်ရှိတယ်ဗျာအဲ့ဒါလေးကိုတပည့်တော်သိဖို့လိုတယ်ဟုတ်ပြီနောက်တစ်ခုတပည့်တော်ရေးခြင်းမယ်ခုန reference မှာထားမယ် citation မှာမင်းမယ် new source လုပ်မယ်တပည့်တော်က edit လုပ်မယ်ဆိုရင်အဲ့နေရာရွေးလို့ရတယ် replace အဲ့နေရာကိုရွေးပြီးတော့ပြန်ပြီးတော့ပြင်လို့ရတယ်เนาะဗျာအဲ့ပြင်တာမပြတော့ဘူးရှင်မရတော့ဒီ video ပြန်ကြည့်ပြီးတော့လုပ်ကြည့်ပါဗျာဆိုတော့အဲ့ဒါ new source ကိုတပည့်တော်ကပြန်ရေးမယ်ဟုတ်ပြီဒီတခါတပည့်တော်ကဆိုပါဆိုတပည့်တော်ကအဲ journal ဆိုတာရွေးမယ် journal မှာလည်းအဲ့ journal ကိုရွေးတဲ့ author ဘယ်သူရှိမလဲဥမာဆိုပါစို့မောင်မောင်တို့အလွယ်လေး title ကတပည့်တို့မှာ what is stress ဟာ title ဟုတ်ပြီဒီ journey name ကတပည့်တို့မှာ11ပေါ့ဗျာဆိုပါစို့เนาะ
ထောက်လုပ်တဲ့ဟာတပည့်တော်က2020 page ကဘယ်လောက်ရှိမလဲတပည့်တော်က page 35 so median က english ရေးမလားမြန်မာလိုရေးမလားမြန်မာဆိုရင်မြန်မာလိုရေးလိုက်တပည့်တော်ကမြန်မာနဲ့ထုတ်ထားတာဆိုတာမြန်မာလိုရေးလိုက်ဟုတ်ပြီဒါလေးရအောင်ပြီဆိုလို့ရှိရင်တပည့်တော်ကဒါကိုရွေးရုံဆိုတော့ဒီမောင်မောင်ဆိုတဲ့နေရာကိုပြန်ဖြဲပြီးရင်တပည့်တော်ကဒီနေရာမှာခုနကရွေးခဲ့တဲ့ reference ဆိုတာပြန်ရေးခုနကဒီနေရာပြန်ကြသူကနဲ့သူကထားမယ့်အနေထားအောင် page number ဆိုပြီး page number တာသူတို့တည်ရင်အဲ့လိုပုံစံမျိုးလေးပေါ့ဗျာဒါတပည့်တော်က comma ကုတ်ပိတ်တရားဒီဟွာကတပည့်တော်ကဒီဝန်ခတ်ပေးတာမဟုတ်ဘဲနဲ့တပည့်တော်ကအပိတ်အဖွင့်လုတ်ပေးတာမဟုတ်ဘဲနဲ့သူကနဲ့သူကလိုလျောက်လုတ်ပေးတာညွတ်တော့လုတ်စားမလို့အဲ့လိုပဲအရှင်မြားတို့ရဲ့ thesis တူကိုအဲ့လိုတန်းစီပြီးတော့လုတ်ပေးလိုက်မယ်ဆိုလို့ရှိရင်လွယ်လွယ်ကူကူနဲ့တပည့်တော်ကခေါင်းဆန်းစရာမလိုဘဲနဲ့အလိုလျောက်ဒီရှင်မြားတို့ရေးထားတဲ့ရှင်မြားတို့ရှေ့ကညီတို့တွေနောင်တို့တွေတင်ပြခဲ့တဲ့ရှင်မြားတို့မှာရေးထားပြီးသားပြီးထားပြီးသား thesis တွေကိုဒီလိုပဲသူ့အနေနဲ့သူတပည့်တော်ပြသွားတဲ့အစဉ်အတိုင်းလိုက်ရှင်မြားတို့ကလုတ်သွားမယ်ဆိုလို့ရှိရင် thesis တစ်ခုရဲ့ဒါအကုန်လုံးမဟုတ်ရင်တော့မှတော်တော်များများသောအချိန်ကိုရှင်မြား cover အများကြီးလုပ်နိုင်မယ်လို့တပည့်တော်ယုံကြည်ပါတယ်ဗျာအဲကြောင့်မို့လို့တပည့်တော်ရေးဒီမျှဝေခဲ့တဲ့တပည့်တော်ကြုံတွေ့ခဲ့တဲ့ခက်ခဲမှုတွေကိုတပည့်တော်ဖြတ်သန်းခဲ့ရတဲ့အရာတွေကိုတပည့်တော်မျှဝေကျင်းဟာတပည့်တော်ကဒီလောက်ဆိုလို့ရှိရင်အရှင်ဘုရားတို့အတွက်ကကာဗာဖြစ်နိုင်လိမ့်မယ်လို့တပည့်တော်ယုံကြည်ပါတယ်ဗျာအဲ့တော့ဒီလောက်ဆိုရင်တပည့်တော်ရေးမျှဝေခြင်းဟာအဆုံးသတ်ပါပဲဗျာအဲကြောင့်မလို့ကြံတဲ့မိနစ်ကိုအရှင်ဘုရားတို့ဗာမေးခြင်းတည်းမေးတဲ့ဟာကိုတပည့်တော်ကမိနစ်20အတွင်းထဲမှာတပည့်တော်ကတပည့်တော်တတ်နိုင်သမျှဖြည့်သွားပါမယ်ဗျာအချိန်ကတော့ကွက်တိပါပဲဗျာအရှင်ဘုရားရှေ့တော့ရှေ့မှာမိန်ခဲ့တဲ့အတိုင်းပဲဟုတ်ပါဗျာကျင်းရတော့ကျင်းရ management တော်တော်ကောင်းပါတယ်အချိန် management ကျေးဇူးပါပါခင်ဗျာအခုဒီ thesis format တိဆောက်ပြီးတော့ကျမ်းရေးနေကြတဲ့ညီတော်နောင်တော်တွေဆရာကြီးဆရာလေးတွေအဲကျောင်းသူကျောင်းသားအားလုံးပေါ့မိမိတို့ရေးသားရင်းနဲ့အခက်ခဲတွေပေါ့လေအချိန်တွေမကုန်သင်မနဲ့ကုန်ခဲ့ရတာတွေခေါင်းမစားသင်မနဲ့စားခဲ့ရတာတွေပေါ့တခါရလဲပဲကိုယ်ပြဿနာကိုဖြေရှင်းပေးဖို့လူမရှိတော့မလို့ပေါ့ပညာရှင်နဲ့ဝေးနေလို့မလို့တခါလေးကိုယ့်ကိုအသာလေးထားရတာရှိတယ်ကြုံမှမေးမယ်ဆိုပြောတယ်ကဲကိုကတော့တကယ်ခွင့်ကောင်းပါပဲဗျာတကယ်ကိုကြုံမှမေးမယ်ဆိုတဲ့ပုံကိုယ်ကြီးအတွက်လည်းပဲဒီမှာကြီးခွင့်တူးကြီးကိုတကယ်ကိုဒါရှေ့မှာအဲ့ဒါနဖူးတွေ့ဒူးတွေ့ကြုံတွေ့နေရပြီသူလုံနီးလုံဟန်နေလည်းပဲရှေ့မှာအများကြီးမျှဝေပေးသွားတယ်အဲတချို့လည်းပဲတွေ့ကြုံပြီးသားတွေတွေ့ကြုံရှိပြီးသားကြီးလည်းပဲပါမယ်ပေါ့တချို့လည်းပဲအဲတွေ့ကြုံထူးထူးဆန်းဆန်းပေါ့ခုမှစတွေ့တာလည်းပဲရှိကြပါလိမ့်မယ်အဲ့တော့တပြည့်တော်ကတော့တော်တော်ဝမ်းသာပါတယ်2019ခုနှစ်နှွန်ကကိုလင်္ကာအတိုင်းဝိုင်းလောက်ပဲဒီဆရာတော်ဥပင်ငိန်ဒရိယမြဝေဘေးကွန်ရခဲ့တာခုတော့တကဘာလုံးမှာရှိတဲ့ဒီမြန်မာတွေကျောင်းသူကျောင်းသားတွေဆရာကြီးဆရာလေးတွေအားလုံးကိုမြဝေကွန်ရလို့မို့လို့ဒီတော့တော်တော်ပီတိဖြစ်ရပါတယ်အဲ့တော့မေးခွန်းလေးတွေမေးစရာရှိတာလေးတွေကိုမေးပေးဖို့ဘုရားတို့ပြီးတော့ရှေးဥစွာရှောက်ထားပါတယ်ဘုရားတောင်းဆိုပါတယ်ဘုရားအားလုံးမေးပေးပါဘုရားမှန်ပါဘုရားအဲ့ဒီတော့မေးခွန်းတစ်ခုမေးခွန်းပြပါဘုရားမှန်ပါဘုရားမှန်ပါမှန်ပါဟိုကနော်လေးဥပညာရှင်တွေကမင်္ဂလာပါဘုရားဒီတော့ရာဇင်နာပါဘုရားမှန်ပါဘုရားဥပညာရှင်မင်္ဂလာပါဘုရားမှန်ပါဘုရားဗမာဟိုနေနဲ့မေကောမေခင်တရားတို့တို့သုတေသနာကျောင်းသားတွေအမြဲတမ်းပါပဲဗျာရေးတိုင်းအမြဲတမ်းရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲတွေကိုအချိန်တို့အတွင်းမှာဖြေရှင်းနိုင်တဲ့နည်းလမ်းကိုအမြဝေပို့ချပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်လို့ဥစ္စာပနာမှာလျှောက်ကြပါတယ်ဗျာနောက်တော့ဤပို့ချသွားတဲ့အထက်မှာလည်းအလုပ်တာတပြည့်တို့တို့အနေစဉ်ရေးနေတဲ့အနေစဉ်ရေးနေတဲ့ဒီစဖော်မတ်ကိုတကယ်ကိုပဲအသုံးတည့်တဲ့အရာတွေပါဗျာဒီထက်မှာတပြည့်တို့သိချင်တာကဗျာအော်ဗျာဖူနိုဗျာဖူနိုဒီနော်လေးဒီနေ့ရှင်းပြသွားတဲ့အထဲမှာအမြဝေသွားတဲ့အထဲမှာဖူနိုတပ်ပုံတက်နေအဲ့ဒါမပါသွားတာရေ
อ่าไอ้นี่หาโหไอ้ฟุตโนตัดပြီးတဲ့အခါမှာตัดလိုက်တဲ့အခါတော့ဒီတော့ဒီတိုင်းပဲ तू အရှိရင်းဆွဲ format တိုင်းကြလာတော့ justify မဖြစ်ဘူးဗျာ तू ရှိရင်းဆွဲ format တိုင်းကြအဲ့ဒါကိုဒီတော့ဒီဟိုဖြစ်ချင်တာ justify ဖြစ်ချင်တာဗျာမှန်ပါအဲ့ဒါကိုရှေ့မှာရေးခဲ့ပြီးသားတွေကတော့အကုန်လုံး तू ရှိရင်းဆွဲ format တွေနဲ့တွားပြီးသားအဲ့ဒါကိုအကုန်လုံးကိုတနေရာတည်းကနေအကုန်လုံးပြင်ချင်တာပါဗျာအဲ့ဒါကိုဒီတော့ဘယ်လိုလုပ်ရပါမလဲဗျာအဲ့ဒါလေးကိုညဝေပေးပါအောင်ဗျာအမအဲ့လားလေးကကြနိုင်တော့တပည့်တော်ကတပည့်တော်ဒါမသိတာလေးဖြစ်မိပြန်တပည့်တော်ကဒီ technique တီးတန်းအနေနဲ့ခုနလိုပုံစံမျိုးတပည့်တော်ဒါလေးတွေကိုတခုချိန်လိုက်တာနဲ့ဒါလေးရောက်မယ်ဆိုတော့တပည့်တော်ကနားမလည်တာလေးဖြစ်မိတပည့်တော်ကအဲ့လိုတော့မလုပ်ဘူးဗျာတော်တော်တပည့်တော်က full note တစ်ခုတပည့်တော်ထည့်ပြမယ်နော်ဗျာမှန်ပါမှန်ပါဗျာမှန်ပါဗျာဒါဒီ page မြင်ရတယ်နော်ဗျာမှန်ပါမြင်ရပါတယ်အဲ့လိုဒီတေးမှာတပည့်တော်ကဒီမှာတပည့်တော်ကအန်နှုတ်ရင်ဖူးနှုတ်ရင်နော်မှန်ပါဗျာဒီလားလေးကိုထည့်လိုက်တာနဲ့တပည့်တော်ကဒီနားမှာထည့်ကျင်လဲဆိုလို့ရှိရင်တပည့်တော်ကဒီစာမျက်နှာမှာကြောက်တော့ပြီဆိုလို့ရှိရင်တပည့်တော်ကဒါလေးတွေကိုဒီနားမှာချထားမယ်ပေါ့ဗျာဒါလေးနှိပ်လိုက်တယ်နဲ့တပည့်တော်ကဒါလေးကိုဟိုဟာဖြစ်တဲ့ခါမှာဒီနေရာလေးကိုချင်မြားကညီညာညာမဖြစ်ဘူး justy မဖြစ်ဘူးမှန်ပါဗျာမှန်ပါအဲ့ဒါဒီမှန်ပါဗျာညီညာညာမဖြစ်တာညီချင်းတို့ချက်ချင်းဟိုစာမျက်နှာတိုင်းမှာတစ်ချက်ချင်းလိုက်ပြင်နေရအဲ့ဒါလည်းအခက်ဆုံးတစ်ခုရင်းနေရချက်ချင်းပြင်နေရတယ်ဟုတ်တယ်အဲ့ဒါလေးအခက်ခရှိတယ်ဗျာအဲ့ဒါကဘာလဲဆိုတဲ့အခါကျတော့ तू ဟာဒီရဲ့တချို့အရာတွေကစာလုံးတွေကြေးသွားတယ်တချို့အပေါ်နဲ့အောက်မငြိမ်ဘူးဖြစ်တတ်တယ်တပည့်တော်တို့ကြုံရတယ်ဗျာအဲ့ဒါတို့ကြုံရတယ်အဲ့ဒါကဘာဖြစ်လို့လဲဆိုတဲ့ကျတော့တပည့်တော်ကဒီကိုကိုယူထားတဲ့ယူလာတဲ့အရာကစနစ်တကျအရင်လောက်ပါဗျာဥပမာတပည့်တော်ကအရှင်မြတ်အဲ့နေရာကို full note ထည့်ချင်တာပေါ့နော်ထည့်ဖို့အတွက်ကတပည့်တော်ကနောက် for တစ်ခုမှာ Microsoft တစ်ခုမှာအရှင်မြတ်အဲ့ဒါလေးကိုဥပမာဒါလေးကိုအကုန်ထည့်ချင်တယ်အဲ့ဒီ channel လေးကိုတပည့်တော်ကအရှင်မြတ် Tiny Roman နဲ့ phone ကိုတာမန်လောက်နဲ့ထွက်လောက်နဲ့တပည့်တော်ကလောက်လိုက်မဟုတ်ဘူးဆိုရင်အဲ့ဒီနေရာမှာတပည့်တော်က10ဆိုရင်10လောက်လိုက်လောက်ပြီးတော့ဒီတဲ့ချင်ချာအဲ့လိုဖြစ်လာပြီဆိုမှပဲတပည့်တော်ကဒါလေးကိုရလာတဲ့အခါမှာဒီနားမှာ face ချတာပေါ်အဆင်ပြေတယ်ဗျာဆိုတော့တစ်ခါတလေမှာတပည့်တော်ကဒီယူလာတဲ့အခါမှာစာတွေလည်းများတယ်အဲ့ဒီတကယ်အဲ့ဒီဒီ Microsoft ဒီမှာပြင်ဆင်မှုမရှိဘဲနဲ့ယူလာတဲ့အခါမှာဒီနားနေရာရှလိုက်တဲ့အခါမှာတပည့်တော်ကဖောင်းတွေလည်းပြောင်းသွားတယ်ချို့ဟာလည်းကျေးသွားတယ်တချို့ကတို့လို့ညှိလို့မရဘူးဖြဲ့ရင်လည်းပြက်သွားတယ်ဗျာတပည့်တော်ညှိရင်လည်းပြက်သွားတယ်ဆိုတော့အဲ့ဒီကိစ္စကတို့တို့ကြုံရတယ်ဗျာဆိုတော့အဲ့ဒီကိစ္စကိုတပည့်တော်ကဟိုအဖြစ်ဖို့အတွက်ကဘာလုပ်ရလဲဆိုတဲ့အခါကျတော့ဥပမာတချောင်းနဲ့တချောင်းကတပည့်တော်ကနည်းနည်းကြေးသွားတယ်ဆိုပါတော့ဒီလိုကြေးနေတယ်တပည့်တော်ကဆက်လို့လုံးဝမများဒီမှာလည်း speed မရှိတော့နော်ဗျာအဲ့လိုဖြစ်တတ်တယ်အဲ့လိုဖြစ်တဲ့အခါမှာတပည့်တော်ဘာလုပ်ရလဲဆိုတဲ့အခါကျဒီလိုလေးကိုဆက်လက်လုပ်ဒီနေရာတွေမှာတကယ် speed ကကြောင်းကြေးသွားပြီလားစစ်ဗျာမခောက်လို့မရတော့ဘူးဒီလိုတက်လို့ကမရတော့ဘူးလားမရတော့ဘူးဆိုရင်ဒီအဲ့လိုဒီလိုဘတ်ဆုပ်လိုက်လို့မှမရဘူးသူကနေသူကဒီလိုနေတယ်ဆိုရင်ဘာလုပ်ရမလဲဆိုဒီလိုကျင်းနေတယ်နော်ဗျာဟုတ်ပြီဒါလေးတွေကိုတပည့်တော်ကဆက်လက်လုပ်လိုက်ဆက်လက်လုပ်ပြီးတော့ဟုံးကိုသွားပြီးတော့ဒါနဲ့ပြန်ဖြေခရဒီကောင်နဲ့ပြန်ဖြေရတယ် remove လို့ဘာလို့အဲ့လိုပုံစံမျိုးလုပ်ရတယ်နော် paragraph မှာတပည့်တော်ကဒီ space ကိုထားတဲ့အရာဥပမာ30တော့ file တော့ဘာညာတော့အဲ့ဒါတွေကိုရွှေ့ကြည့်ဖြေဒါလေးတွေဥပမာဒါနဲ့ရွှေ့ကြည့်ချွေချီလို့မှမပြောင်းသေးဘူးနော်ဒီ remove တွေကိုပြန်ဖြတ်အဲအဲ့ဒါဆိုလို့ရှိရင်ပြန်စီလာတယ်အဲ remove ကပြန်ပြုတ်လို့မရသေးဘူးအဲ့ဒါဒီ line space ကနေပြန်ချက်ဟိုဟာဒီဟာနေလောက်ကြည့်ရတယ်ဒါကပုံတွေတွေ့လို့မရအောင်ဖြစ်တယ်တပည့်တို့ကြုံဘူးတာပြပြတာဒီနေရာကိုပုံတွေကအရှင်များဒါဖြစ်လာရင်ဒီဟာပဲနှက်ရမယ်အဲ့လိုပုံစံမျိုးမရှိဘူးဘာဖြစ်ဆိုတော့ချင်းများမှာယူလာတဲ့စာလုံး font နဲ့ယူလာတဲ့ full note တွေကนี่တခါတလေမှာကတိကောက်ဆင်တဲ့ဟာတွေပါတယ်ဆိုတဲ့အခါကျတော့ပုံသင်နေတွက်လို့မရတဲ့အတွက်ကြောင့်တပည့်တော်နားလေတလောက်ပြောရရင်တော့ဒီနေရာမှာ 1.5 ဆို 1.5 ထားလိုက်ပြီးလို့ရှိရင်တပည့်တော်ကလိုအပ်တဲ့ remove တွေလုပ်ကြည့်ပြန်အဲ့ဆိုသူ့အနေနဲ့သူစီးသွားနိုင်တယ်အဲ့ဒါတွေကိုတပည့်တော်ကဒါဒီလိုလေးဖြစ်နေပြီဆိုလို့ရှိရင်တပည့်တော်က justify လို့ရွေးကြည့်အတိကဒီ paragraph ထဲမှာကစားပြန်မှန်ပါနော်ဗျာ paragraph ထဲမှာကစားဒီအားလေးတွေကိုအပြန်အလှန်လုပ်ကြည့်ပြန်မှန်ပါဒါလေးပါလေဒီနေ့မှာ line space ကိုတကယ်ပြောတပည့်တော်ကပိုအောက်အောက်ကိုရွှေ့ကြည့်အော်ဟာရွှေ့ကြည့်ပုံသွားပြီဆိုလို့ချင်းအဲ့ remove ရှိတယ် remove ကိုပြန်နှိုက်ကြည့်အဲ့တကယ်လို့များအဲ့တော့ပြက်သွားပြီရှင်မပြောင်းနဲ့ရှင်မကြောက်နဲ့ရှင်များ undo ရှိတယ် undo လေးကပြန်ဆုံ
တမတမတပည့်တော်အဲအဲ့လောက်တော့နားလေပြေးအဲ့လောက်အဲ့လောက်တော့ရှင်းပြနိုင်ပြီ။အာမှန်ပါတော့အဲ့ဒါတော့ထန်ထားရတာပေါ့ဒီလိုတော့ဒီလိုဝတ်ထားမှာထန်ပြီ။အဲ့ဒီဖူးနှုတ်နဲ့ပတ်သက်လို့ပြီးတော့နည်းနည်းလေးရှားဝင်ရှည်လို့ရမလားဗျ။အဲရှားဝင်မှန်ပါရဝင်လို့ရပါတယ်ဗျ။ရပါတယ်ဗျာတပည့်တော်တို့အဲ့ဖူးအဲ့တပည့်တော်နားလေတာကတော့အဲ့လိုပဲလုပ်တယ်ဗျာမမဒီနှုတ်ကိုဖူးနှုတ်ကိုတပည့်တော်နံပရင်းလောက်တဲ့အခါတိုင်းအမြဲတမ်းဘယ်တော့မှဖောင့်ကိုပုံတင်မရှိဘူးဗျာသူကအမြဲတမ်းပြောင်းနေဗျာအမြဲတမ်းအကုန်ရွေ့တယ်ဗျာရွေ့တဲ့အခါမှာအခုဦးစင်ဆက်လက်ပြတဲ့အခါမှာအကုန်လုံးကို justify လုပ်ချင်လို့ရှိရင်အဲ့ဒီဖူးနှုတ်မှာပဲဆက်လက် all နှိပ်လို့ရှိရင်ပိတ်တိုင်းကိုဒီ main chapter မပါဘဲနဲ့ဖူးနှုတ်အကုန်လုံးဒီဆက်လက် all ဖြစ်ပါတယ်ဗျာဆက်လက် all ဖြစ်ပြီးခါမှာဦးစင်ဥပ္ပဉ္စိပြောတယ် paragraph ရဲ့အောက်ဒီညာဘက်တောင်းကဒေါင်းအဲရိုးမှာစပေ့တွေဘာတွေညာတွေအကုန်ပြင်လို့ရပါတယ်ဗျာတစ်ချက်တည်းနဲ့လေ။ဟောအေးဒါပြောတာပြောတာဒါပြောတာညာမှာဗျာ။အဲ့ဒါလေးနဲ့ပဲကစားပါဗျာ။မှန်ဟုတ်တယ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 ်ဒါလေးနဲ့မှန်မှဗျာဒီလိုဆိုတော့လည်းအဲ့ဒါ single ရောဘာရော line space special ရောဘာရောရှိတယ်ဗျာဟုတ်တယ်ဒီမှာမှန်မှဗျာမှန်မှဒီမှာ line break ဆော့ဆော့တော့ငါဟိုပေါ့ heading ဟွာတွေလောက်တဲ့ပုံစံမျိုးဒီ set set up တွေပါလေအကုန်လုံးလို့ရပါတယ်အဲ့ထဲမှာပဲဗျာအော်အေးဟုတ်တယ်ဟုတ်တယ်ဒီမှာ stat sd4 ပါနဲ့လောက်ထားလို့ရတယ်ဗျာဟုတ်တယ်ဟုတ်တယ်ကောင်းတယ်ကောင်းတယ်ရှင်ဗျာကျေးဇူးပါဗျာညွှန်ဝေတော့ဗျာမှန်ပါဗျာဒီဘက်ကတက်တက်ရှင်းပြတာတခါဒီတော့တွေ့ဘူးတယ်ဗျာဘီလူဗီဒီယိုဖိုင်လေးနဲ့ရှင်းပြတာဖူးနှုတ်ပြဿနာမှန်ပါတခါတလေမှာဒီပြောလို့ biography ရိုက်တဲ့အခါမှာ just တက္ကသိုလ်ပေါ်မှာမူတည်ပြီးမှခုနက justifying လောက်တဲ့အခါညှိတဲ့အခါတွေမှာတပြောလို့ shit under ခောက်ချရတဲ့အခါမျိုးတွေလည်းရှိပါတယ်ဗျ။ဟုတ်တယ်ဗျာတမဟုတ်တယ်ဟုတ်တယ်။မှန်ပါဗျာမှန်ပါနန္ဒရှင်ပြပေးကျေးဇူးတင်ပါတယ်ဗျ။မှန်ပါဗျာ။ထောက်ပြပေးတာပေါ့လူအချက်ကိုဖြည့်ဆည်းပေးလိုက်တယ်လို့ဖြစ်သွားတာပေါ့။ဟုတ်တယ်ဆိုးအုပ်စာလေးဗျ။ဦးဝင်းအောင်ကပြောသလိုပဲခုနက full note session မယ်လေတပြောလို့ select all လုပ်ပြီးတော့right click ထောက်ပြီးတော့အမေ paragraph ဆိုတာကိုလည်းနှိပ်လို့ရပြီ။ paragraph ဆိုပြီးတော့နှိပ်ပြီးတော့ပြင်ပြင်လို့ရပြီ။အမေလေ။ဒါနဥတုမင်္ဂလာလားမသိဘူး။မှန်ပါဗျာ။နောက်တော့ဒီလိုဆိုနေတာလည်းအဲ့ဒါပါဗျာ။အဲ့လိုဒီလိုတစ်ခုချင်းလိုက်ပြင်နေရတာ။ဟုတ်တယ်ဟုတ်တယ်ဥတုမင်္ဂလာ paragraph ဆိုတဲ့နေရာသွားတာ။တွန်း။ဆုဟုတ်တယ်။ဟုတ်တယ်ဗျာ။ဥတုပြင်ပြီးတော့ရတယ်။မှန်ပါ။တွန်းဆုကအဲ့ full note session နဲ့ပဲဒီလိုအကုန်လုံးကိုပြန်ဟိုပြင်ပြင်နေဆိုရင် select all လုပ်ပြီးတော့ right click ထောက်ပြီးတော့ဗျာ။အာ paragraph ကိုနှိပ်လိုက်လို့ရှိရင်လည်းအောက်မယ်ဒီလိုပေါ်လေးကြာလာတယ်ပြင်ပေါ်လေးမယ်ခုနပြင်လိုက်ရမှာပဲဆိုးဆိုးက paragraph ကနေသွားပြင်လို့ပဲဒါတော့ချုပ်ကပ်ပေါ့ဗျာမှန်ဟုတ်တယ်ဟုတ်တယ်ဟုတ်ပါလားအဲ့ကိစ္စလေးဒါကြည့်ကြည့်တော်ခေါင်းဆောင်ရတဲ့ပြဿနာပဲတပည့်တို့လည်းအများကြီးရှင်ဘူးတပည့်တို့ကတော့အဲ့လိုကိုကမလွတ်တတ်တော့အဲ့ဒါနဲ့ပဲတပည့်တို့ကပြန်ညှိရတော့တပည့်တို့ဒါအဲ့လောက်ပဲ။အမပြင်တာကတော့တခုချင်းစီလိုက်ပြင်တာကတော့ပြင်တဲ့နေရာတွေကတော့အဲ့လောက်မျိုးတော့တည်တယ်ဗျာ။ပြင်ရတာလည်းအဆင်ပြေတယ်ဗျာ။မှန်ပါ။တချို့ဆိုလို့ချင်တာကတော့တို့ဒီလိုပါဗျာ။တချို့တို့ဒီအခု full note number 1တချို့တို့ပြီးသွားပြီဗျာ။နောက်တစ်ခုတချို့တတ်တော့မယ်။ insert full note နှိပ်လိုက်တဲ့အခါမှာ form ကအဲ့လိုမျိုးခဏလေးပြောလို့တရေတရေကြမလာဘူးဗျာ။သူကလည်းသူဟို original ရှိတဲ့ form ကိုပဲပြန်ကြတော့တချို့တော့တွေး full note တစ်ခုရေးတိုင်းတစ်ခုရေးတိုင်းအဲ့လိုပြန်ရတာကိုအဲ့လိုမျိုး format ထားလို့ရသလားလို့အဲ့ဒါကိုကိုညတောင်းတော့ပါဗျမရဘူးဗျအဲ့ဒါအများတန်းပြောင်းနေမပြင်းနဲ့နောက်ဆုံးညမှပြင်းတစ်ချက်တည်းအကုန်လုံးပြီဆိုမှပဲအဲ့လိုလိုက်ပြီးပြင်းတော့ဗျအဲ့ဒါတက်ခုံတဲ့ပုံစံကအစားသူတခါတည်းတက်မှတ်ပေးပါလိမ့်မယ်ဗျဟုတ်ပါဘူးနောက်ဆုံး default လောက်လိုက်တဲ့ခါမှာတော့အဆင်ပြေသွားမှာပေါ့အခုနဲ့ဆရာတို့ပြောသလိုဟုတ်တယ်အဲ့ဆိုနောက်ဆရာတို့မေးခွန်းနေအဲမေကုန်းနေကြည့်ကြည့်ပါရခင်ဗျာတပြင်ဘာတွေများနောက်ထပ်အခက်ခဲရှိခဲ့ဘူးလားကြုံခဲ့ဘူးလားမျိုးလေးတွေအဲစစလို့ဗျာဥပ္ပင်းကုနာပြသွားတယ်ထင်မယ်သူတို့ဟော heading 1နေ heading 2တွေတွေမယ်လေဗျာအဲ့မယ်ခုနကပြင်လိုက်တဲ့အခါမှာတပြင်တို့ဟို color ကတမျိုးဖြစ်သွားတာကြီးလေဗျာဟုတ်တယ်ခင်ဗျာ color အမဲမှုပဲနေအဲ့ဒါလေတပြင်တို့ဟိုလုံးတော့အဲ့လိုပြင်လို့ရတယ်ဗျာ color ကိုလည်းလေဗျာ color ကိုလည်းပြီးတော့အညူရောင်နေကျနေရောင်နေမဟုတ်ဘဲနဲ့အနေရောင်ဖြစ်အောင်ဒီအော်တိုသွားပြင်ပြန်လို့ရပြီမှန်ပါမှန်ပါဗျအဲ့ဒီ heading 1လို့ heading 2လို့မယ်ဒီလို right click ထောက်ပြီးတော့ဒီ modify ကိုသွားပြီးတော့အဲ့လိုသွားပြင်လေရပြီဟုတ်တယ်ဗျအဲ့လိုပြင်လိုက်လို့ရှိရင်တွန်းဗျအင်းဒါတ
ဟုတ်တယ်ခဏတပည့်တို့ဗျာတချင်ခေါ်လိုက်လို့ရှင်ဒီမှာစင်ပြေတယ်ဗျာစင်ပြေတယ်ဟုတ်တယ်တပည့်တို့ခုနပြခဲ့တယ်လေပထမလှုပ်တုန်းကတော့တပည့်တို့ hiding ကိုပြင်တဲ့အခါမှာတပည့်တို့ကအပြာယုံမေးဖြစ်နေဆိုတော့အဲ့ဒီနေရာကိုတခုလှုပ်ပြီးတော့တပည့်တို့ကဓာလေးတွေကိုဓာလေးတွေကအပြာယုံဖြစ်နေတယ်ဆိုလို့ရှင်တပည့်တို့ကအဲ့ဒါကိုသွားပြီးတော့ဒီလိုဖြစ်နေတယ်ဆိုလို့ရှင်တပည့်တို့ဓာလေး select ခောက် select ထောက်ပြီးတော့ဒီနေရာမှာတပည့်တို့ကဓာလေးတွေကိုပြင်ပြီးတော့ကိုယ့်အနေကိုပြင်ပြင်ပြင်ပြီးတော့ဒီနေရာပြင်ထားတဲ့အရာကိုတပည့်တို့ကတစ်ချက် update လုပ်လိုက်ရင်သူ့အနေသူကအမြဲတမ်းအနေရောင်ပဲဖြစ်သွားတယ်ဗျာ။အော်မှန်ဗျာအဲ့လိုလေးရတယ်ဗျာဟိုလိုအဲ့လိုမပြင်ခြင်းလေတပည့်တို့ဟို heading ဟိုဥစဉ်ခုပြထားတဲ့ heading 1 heading 2 heading ဖိုးမယ်ဆိုရင်ဟိုကအပြာလေးဖြစ်နေပြီဗျာ။ heading ဖိုးမယ်ဆိုရင်တပည့်တို့နောက်တစ်ခါ heading ဖိုးနှိပ်ခြင်းလေဆိုရင်အဲ့မယ်ပဲတစ်ခါလေးသွားပြင်လိုက်လို့လေရတယ်ပြောတာဗျာ။ပါတမအဲ့လိုလေးရတယ်မှန်ကြည့်စမ်းအဲ့လိုလေးရတယ်မှန်ပြဒီအားတော့တပည့်တော့တူတူသဘောကျတဲ့ဒီအားတွေကိုမဟုတ်တာခေါင်းဆာလို့အဲ့ဒီပြန်ဟုတ်တယ်ပြဒါတော်ကြီးကိုတမအသုံးကိုတော်ဝင်ပါလေပြတော်ကိုအသုံးဝင်နေဒီ heading ပြင်နေဟာမှန်ပြဟုတ်တယ်ဒီနေ့ကတော့တော်ကြီးကိုဟိုဖြစ်ပါတယ်ဗျလုံးဝဒီတီးစီရေးတဲ့လူကြီးအတွက်စမန်ရေးတဲ့လူကြီးအတွက်လုံးဝကိုအချိန်နဲ့အကုန်တက်တာတဲ့ဟိုပါပဲဆိုတော့အကျိုးရှိပါပြီ။မမကျေးဇူးပါဗျာ။တပည့်တော်တခုမေးချက်ရှိပါသေးတယ်ဗျ။ဟုတ်မမ။အာခုလို့စတင်လောက်လိုက်တာပေါ့နော်ဒီဖော်မတ်ချလိုက်တဲ့ဖော်မတ်လောက်တဲ့အခါမမတို့အရင်ကွန်ပျူတာကတမျိုးပေါ့အခုအစင်းဆိုတော့တို့မတ်ဘုတ်ထားပါတော့ဟိုဖိုင်ကတပည့်တော်အရင်ရောက Windows ဖိုင်ပေါ့နော် Windows ကနေပြီးတော့မတ်ဘုတ်ကိုပြန်သုံးမယ်ပေါ့တခြားနေရာကိုအဲ့ဒီဖိုင်ကိုကူးတာပေါ့ဗျာ။ကူးပြီးတော့ခါအဲ့ဒီဒီ setting လောက်တာကတပည့်တော်ဒီတော့သိသလားပေါ့နော်တပည့်တော်လည်းဟိုသိသလားကတော့ကွန်ပျူတာတစ်ခုစီမှာပဲခုမှ chapter ခု heading တွေပေါ့နော် heading တွေ setting ပေးထားပြီးဆိုရင်ဒီ Microsoft ကဒီကွန်ပျူတာတစ်ခုမှာပဲရှိနေတာလားပေါ့နော်ဒီလိုသိကျင်တာဘယ်လိုလဲဆိုတော့တပည့်တော်အဲ့ဒီ account ကဟာကို not that file ကို internet ကိုတင် internet ကိုထည့်ထည့်ပြီးတော့ internet ကပြန် down ပြီးတော့အဲ့ဒီ file ကိုပြန်သုံးတဲ့ခါကျတော့တခါတပည့်တော် new reference ပဲထည့်တယ်ထည့်ပြီးတော့ bibliography တော့ setting ချလိုက်တဲ့ခါကျတော့မကျလာတော့ကြလာပဲနဲ့အောက်ကဟာတွေကအင်ဒီပန်ဒန့်ဆိုတော့အကုန်လုံးရှိနေဟာတွေကပေါ်မလာတော့အဲ့ပြဿနာကြုံဘူးလားမသိဘူးဗျာဆိုတော့အဲ့ဒီဖိုင်ခုလိုမျိုးစတင်လောက်ထားတော့ပြီးသွားပြီဗျာဖိုင်ကြီးကပြီးသွားပြီဒါပေမဲ့နောက်အဲ့ဒါကိုတနည်းသိပြီးမှအစ်စ်ပြန်ပြီးတော့ဒီတော့ပြန်ပြီးဒီဘိုင်းစင်းလောက်တာပေါ့ဗျာပြန်တဲ့အခါကျတော့တခြားတွေထည့်ပြီးတဲ့ခါမှာအဲ့လို reference ပြန်ပြီးတော့ယူလိုက်တဲ့ခါမှာအောက်မှာဒီလိုအဲ့ site reference တွေပါပေါ့နော်မပေါ်တော့ဘသူရေးမှမသိတော့အဲ့ဒီတော့စာရန်တော့မေ့နေတယ်အဲ့အဲ့ဒါကိုပြတာဒီကဖိုင်ဟောင်းနေရလို့ဖြစ်နေပါဘောနော်အဲ့ဒါဒီဘတော်ကအကျနောက်ပိုင်းကျတော့အခုဆိုရင်အဲ့ဒီဟာကိုပေါ့နော်အခုမပြီးသေးတော့ရောလေဒိုင်းမထားတော့ဘောနော်အဲ့ဒီကွန်ပျူတာစတင်ပေးတဲ့ဟာကိုဟိုဖိုင်မပြောင်းရဲဘူးဘောနော်ဒီဖိုင်ကိုပဲဆက်သုံးနေရတာဘောနော်ဒီဖိုင်ဟောင်းကိုဒီဘတော်ပြောတာကဗျာကွန်ပျူတာပြောင်းသွားရင်အဲ့ဒီဖိုင်ကပြောင်းလာတာပေါ့အဲ့ဒါသိကျင်တာဗျာကွန်ပျူတာပြောင်းရင်ဖိုင်မပြောင်းဘူးဗျာဖိုင်ကိုဒီဘတော်ကဥမာဒီဖိုင်ကဒီဘတော်စတင်ချထားတာပေါ့ဗျာစတင်ချလိုက်တယ်ဆိုလို့ရှိရင်ဒီဖိုင်ကိုဒီဘတော်ကနောက်တစ်လုံးမှာသုံးမယ်ဆိုလို့ရှိရင် define ကိုမဖြတ်လိုက်နဲ့ဗျာမဖြတ်ပြီးတော့အဲ့ဖိုင်မှာဖွင့်ဒီတိုင်းပဲဖွင့်ဟုတ်ပြီနော်ဗျာဖွင့်လိုက်ဒီစာကိုမသုံးချင်တော့ဘူးဒီစာကိုအဲ့ဖွင့်ပြီးတာနဲ့ရှင်မြားကစာတစ်လုံးတစ်လုံးကိုခြံထားပြီးတော့နောက်ရှင်မြားရေးချင်တဲ့အရာဖြစ်ဖြစ်ပြန်ထည့်ချင်တဲ့ဘက်မှာပြန်ထည့်ဒီ format အတိုင်းမှာပဲပြန်ထည့်ဗျာပြီးကြမှာအဲ့ format ကဒီဟာတွေကိုအကုန်လုံးကိုပြီးပြီဆိုမှပဲကြံတဲ့ဟာတွေလို့ကိုဒီဥမာဆိုပါစို့ဗျာတပည့်တော်ကဒီထင်းမှာစာမျက်နှာကို50ရှိတယ်ဟုတ်ပြီ50ကိုတပည့်တော်ကအောက်ကဟာဖြက်လိုက်ဒီတမျက်နှာပဲခြံခဲမယ်ဘာဖြစ်လို့ဆိုတော့တမျက်နှာအကုန်လုံးဖြက်လိုက်တပည့်တော် format ပြတ်သွားနိုင်တယ်ခင်ဗျာformat ပြတ်သွားနိုင်တဲ့အတွက်ကြောင့်ဒီတမျက်နှာလောက်ခြံထားပြီးတော့တပည့်တော်ဒီအောက်ကနေ under ခောက်ပြီးတော့ရှင်မြတ်ထည့်ရတဲ့ဟာဒီမှာပြန်ထည့် okay ထည့်ပြီးတာနဲ့ရှင်မြတ်ဒီကြံတဲ့ဟာကိုဒီလိုဒီလောင်ပဲကြံတဲ့ဟာဒီလိုပဲပြန်ဖြက်လိုက်ဖြက်ပြီဆိုရင် format ကဒီတိုင်းကြံခဲ့တယ်ခင်ဗျာအဲ့လိုမှမဟုတ်ဘူးဆိုလို့ရှင်ရှင်မြတ်က now ဒီ format ကို format ချထားတဲ့ file ကိုအချင်းများ now computer တစ်ခုမှာအစ်စ်ပြန်လုပ်နေရမယ်ခင်ဗျာဘာဖြစ်ဆိုတော့ format ချထားတဲ့ file မှာဒီလို format ပေါ်တာခင်ဗျာအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်အချင်းများရိုးရိုး microsoft ကိုအစ်စ်ဖွင့်လိုက်ရင်အစ်စ်ပဲပြန်ဖြစ်သွားတယ်ခင်ဗျာအဲ့တော့ format ချထားတဲ့ file နဲ့ပဲအချင်းများကိုလုပ်ချင်တဲ့အရာကိုပြန်လုပ်ပြီးတော့အဲ့နေရာမှာပြန်အတိုင်းအဲ့နေရာမှာ format မပြတ်အောင်ပြန်ကူးခင်ဗျာအဲ့ဆိုရင်မပြတ်ဘူးခင်ဗျာမမအစတော့ဒီအဲ့ဒီမူရင်းဖိုင်ကိုတော့သူကကွန်ပျူတာဘဝဒီမှာပြန်ပြီးတော့ဒီဥမာဒီဖိုင်ကိုစေ့ပြီးပေါ့ဗျာစေ့ပြီးတော့ကွန်ပျူတာကို
แค่มาเทเราเปล่าเทมันครับคุณน่ะเปลี่ยนนอกกุมุราตะลงน่ะดาวมั้ยเปล่าดาวมั้ยไอ้กุมุราเนี่ยไปเปลี่ยนดาวมั้ยป่ะนะอะล่ะส่วนเองก็ตะพี่รอกูอ่ะไอ้ลูเรฟเฟรนซ์นี่ไม่ปาละป่ะเนาะเรฟเฟรนซ์ออโต้ไม่ย่าหรอกเปล่าไอ้กูอพอมาเรฟเฟรนซ์ไปหาได้บิบลิโอกราฟีมาป่ะเปล่าออโต้นี่ไม่จั่นเนาะไม่จั่นไว้เนี่ยปี้รู้แล้วไม่ย่าหรอกဖြစ်ตัวละป่ะอะเจ้าอะติรอะติเนี่ยก็อะติเนี่ยก็อำนพี่รอห้องเนี่ยไม่ปี้หรอกอะไรဖြစ်ตัวอัปเดตอัปเดตอัปเดตถ้าไม่ลงจริงมั้ยล่ะရှင်เนี่ยไอ้อัปเดตไม่ลงจริงมั้ยเดี๋ยวเราไม่จုံปูเปล่าอ่าอัตมาอัปเดตတော့တပြီတော့အပ်ဒိတ်မလုပ်လို့လည်းတယ်ဟုတ်တယ်မအဲ့ဒါအဲ့ဒါလို့သွားလာတပြီတော့အဲ့ဒါလို့ထင်တယ်ဘာဖြစ်ဆိုတော့ဟိုဆိုရှင်မြားဖိုင်ကကိုဖက်ရောက်ဒီဖက်ရောက်ဖြစ်သွားတဲ့အတွက်ကြောင့် update လုပ်ရမယ်လို့တပြီတော့ယူဆရတယ်အာတမပါဗျာတမပါဗျာဟုတ်ပြီ update ပြန်လာဖြစ်တော့လေဗျာတမဟုတ်လားအဲ့ဒါဖြစ်တော့လေဗျာဆိုတော့ဒီဖိုင်ကိုက format ချလိုက်တဲ့ဖိုင်တစ်ပိုင်းကိုတော့မပြက်စေနဲ့ဗျာဟိုကဘာဖြစ်ဆိုခဏခဏတပြီတော့ခုနပြရဲဆိုတပြီတော့တနိုင်လောက်လုပ်ရမယ်ရှင်မြားဒီ format တစ်ခုကိုပြန်ကြဖို့ဆိုတဲ့ဟာလေဆိုတော့အချင်းကုန်နေဗျာအဲကြောင့်မလို့ရှင်မြားဘလို့ပဲတိမ့်တိမ့်ကိုယ်စတိတ်ထဲမှာပဲတိမ့်တိမ့်ကို့မှာဒီတပည့်တော်က Dropbox မှာပဲတိမ့်တိမ့်ဘယ်နေရာမှာတိမ့်တိမ့် online မှာတင်ထားတာပဲဖြစ်ဖြစ် email တွေမှာပြင်နေတာပဲဒီတိုင်းပဲ format ကဒီတိုင်းချပြီးတော့တိမ့်ထားလိုက်ဗျာတိမ့်ထားလိုက်ပြီဆိုလို့ရှိရင်ဒီတိုင်းပဲပြန်ဖွင့်အဲ့မှာဖွင့်လို့ပြီးရင်ရှင်မြားမလို့ခြင်းတဲ့အရာကိုဒီနေရာမှာမေးမေးအကုန်လုံးကိုကော်မဖြတ်ပင်နဲ့လက်ကျန်နဲ့ပြန်ထည့်ထည့်ပြီးတော့ကုန်ပြီးအကုန်လုံးဒီကအပေါ်မှာလေးအဲ့လို format တွေပါလေပြက်သွားလာကြုံဗျာစစ်အောင်အဲ့လိုပြတ်သွားနိုင်တယ်ဆိုရင် undo နဲ့ပြန်ပြီးတော့အဲ့နေရာဥပမာဆိုပါစို့ခင်ဗျာဒီတမျက်နှာလောက်အရှင်ဘုရားမပြီးသေးဘူးဆိုရင်ဒီဟာရှိနေလို့ဘာမှမဖြစ်ဘူးလေခင်ဗျာဆိုလိုတာလုံးဝပြန်လုံနေရမယ့်အဆောင်ပြောတာပါဆိုပြီးဆိုတာအဲ့လိုဖြတ်ပလိုက်လို့ဘာမှမပြတ်ဘူးခင်ဗျာအကုန်လုံးကလုံးချုံဖြတ်ပလိုက်ရင်တော့ပြတ်သွားနိုင်တယ်အဲဒီဟာထင်မှာအကုန်လုံးကို adding နဲ့ပုံစံမျိုးလုတ်ပလိုက်ပြီဆိုလို့ရှိရင်တော့ပြတ်သွားနိုင်တယ်ခါတည်းမပြတ်ဘူးခင်ဗျာဆိုတော့အဲ့ဒီပြဿနာကတော့နည်းနည်းရှိတဲ့အတွက်ကြောင့်တပည့်တော်ကဒီ format လောက်ထားတဲ့အရာကိုကို့မှာ thesis format လောက်ထားတဲ့အရာတခုကိုတေချာတိမ့်ထားရှင်မအကုန်လုံးကိုအချင်းအေးစစ်စစ်ဖြစ်မယ်ဆိုလို့ရှိရင် thesis တအုပ်လုံးကိုလောက်ထားတဲ့ format မဟုတ်ဘဲနဲ့တစ်လုံးတစ်လုံးပဲကို့မှာအလွယ်ဆုံးဖို့အတွက်ဆိုလိုတာကတပည့်တော်ကတမျက်နှာနမျက်နှာလောက်ပဲလောက်ထားမယ်လောက်ထားပြီးတော့ဒီ format ချထားမယ်အဲ့ file တခုတပည့်တော်အသေးကင်ထားမယ်ပေါ့ဗျာအဲ့တော့တပည့်တော်အစားလောက်ချင်တယ်တခြားဟာလောက်ချင်တယ်ဆိုလို့ရှိရင်တပည့်တော်အများကြီးကိုအမအပမန်းခံပြီးတော့ဖြတ်တာလုတ်တာတော့မလို့ရတဲ့အတွက်ကြောင့်တမျက်နှာတွေပဲတပည့်တော်ရှိတဲ့အတွက်ကြောင့်အစားလို့ရင်အဲ့နေရာကိုပြန်ဖွင့်ပြင်ပြီးတော့အဲ့ဒါနဲ့ကိုပြန်ရေးဆိုလို့ရှိရင် format ကသူ့အတူငိုအတိုင်းရှိနေပါဗျာ။ညာတပါဗျာအဲ့ဒါလေးကောင်းတော့ဗျာတော်တော်လေးကောင်းတယ်ကွာ။မှန်ပါမှန်ပါ။ setting visa လေးတစ်ခုနမူနာလေးမြဲတိမ့်တာ။နမူနာတစ်ခုတော့မြဲတမ်းတိမ့်တာဗျာ။မှန်ပါ။မှန်ပါ။ဟုတ်တယ်ဟုတ်တယ်။ကျေးဇူးပါဗျာတမပါဗျာအဲ့ပိုင်းလေးတော်တော်ကောင်းပါလေဗျာ။မှန်ပါ။အဲ့နောက်တစ်ခုကတပည့်တော်ကတခုပြတဲ့ဟာကိုတပည့်တော်မနှစ်ကတပည့်တော်ဒီနိုင်ငံသားတပည့်တော်မိတ်ဆွေတွေကနေတောင်းဆိုတဲ့အတွက်ကြောင့်တပည့်တော်အင်္ဂလိပ်လိုရေးဟို YouTube မှာတင်ထားတာရှိပြီ5ခုပေါ့နော်ဒီဟာတခုက5ခုတပည့်တော် bibliography ကိုတည်တန်းတစ်ခုလောက်ထားတယ်အဲ့လိုအဲ့ဟာလေးကိုတပည့်တော်ကဒီတပည့်တော်မကူတာရတာမှာ research group ထဲမှာတပည့်တော် YouTube file ကိုတင်ပေးထားမိခင်ဗျာအဲ့တော့အဲ့ဟာရှိနေတဲ့အတွက်ကြောင့်ဒီဟာကလည်းအခုဒီနေ့လောက်တဲ့ဟာကိုလည်း record လောက်ထားတဲ့ကြောင့်ဒီဟာလည်းရမယ်ဟိုအမလေးတပည့်တော်ကစကားရည်အများကြီးပြောထားမှာပေါ့ပြတပည့်တော်တည်တန်းပြတဲ့ဟာဖြစ်တဲ့အတွက်ကြောင့်တခုဟာ9မိနစ်6မိနစ်အဲ့လောက်ပဲရှိတဲ့အတွက်ကြောင့်အချင်းများတော့အချိန်မရွေးတပည့်တော်ရဲ့ဗာလေရက်ခိတာအလင်းလားမသိဘူးအဲ့တပည့်တော် YouTube channel မှာထင်မှာတပည့်တော်က link ချပေးထားမှာပြဆိုတော့အချင်းများတို့လေအချင်းများတို့ဆရာလေးတို့ဟိုဟာတို့ចောင်းသားတို့အကုန်လုံးနိုင်ငံတကာမှာအခုရှိနေတဲ့မိတ်ဆွေတွေအတွက်လည်းအများကြီးအထောက်အကူဖြစ်လိမ့်မယ်လို့တပည့်တော်ထင်ပါတယ်ဗျာအကြောင်မလို့တပည့်တော်တရားပြီးတဲ့အခါမှာဒီ group တွေကိုအဲ YouTube link ကိုချပေးထားမှာပြဆိုတော့အချိန်မီဝေးကြည့်လို့ရတယ်အဲ့ဒါတွေလေလိုအပ်ရင် download ဆွဲထားရင်တင်ငွေချင်းတွေကိုလေအများကြီးဖြန့်လို့ရတဲ့အတွက်ကြောင့်ဝင်ဖြစ်ပါတယ်ဗျာအဲ့ဒါကတော့တပည့်တော်ကနိုင်ငံတကာတင်ငွေချင်းတွေကိုတပည့်တော်ရွေပြီးလောက်ထားတဲ့အခါ English version ဖြစ်နေတယ်ဗျာနောက်ပိုင်းတော့တပည့်တော်မြန်မာလို version တစ်ခုခုတော့အဲ့လိုအကုန်လုံးဝင်ဖြစ်အောင်လို့ဟိုလုပ်မယ်လို့စိတ်ကူးထားတယ်တော်တော်လေးပဲဒီ video ကြည့်ပြီးတော့လုပ်လို့ရတဲ့အနေထားတွေရှိတယ်ဗျာ language ပြဒနာရှိနိုင်တဲ့ပုံကိုယ်တွေအတွက်လည်းကြည်တာနဲ့လှုပ်လို့ရတယ်အဲ့ဒါကြည်ထားပြီးလို့လိုက်လောက်ရင်လည်းပိုအဆင်ပြေပါတယ်ခင်ဗျာဆိုတော့အဲ့ဒါလေးပဲရှင်များတို့အတွက်အများကြီးအထောက်အကူပြုနိုင်လိမ့်မယ်လို့ပြောညွှန်လင်းပါတယ်ခင်ဗျာမမအဲ့လင်လေးဒီပြောပါတဲ့ဒီ Messenger ဘောက်ထဲလည်းပို့ပြီးတာပေါ့မမမမတပည့်တို့ပို့ပေးထားဖိုင်တွေကတော့ဖိုင်တွေကတော့ဥစဉ်စီရာတွေရောယူထားလို့မလို့ရှိတယ်အဲ့လင့်ကိုတပည့်တို့လိုချင်တာမမမမမမဒီပြောဒီပို့ထားတာ Bibliography Format ထောက်တယ်မလားNow Foundation in Microsoft format. Mama. Now, Intellic in Microsoft. Timetable, table in page number, no? Mama. In Microsoft, Mama. So, link လေးပဲရှင်ပို့ထားလိုက်ပါတပည့်တော်စီ Mama. ပို့ထားလိုက်မယ်ခင်ဗျာ Mama.
ก็ไม่ควรสิได้ล่ะไม่ควรสิบาดีดล่ะไม่ตัวเลยไม่ควรนี่ตัวก้าวเนี่ยตัวตะแกกูเลยไอ้กระแกนี่จุงแกဟုတ်တယ်ဟုတ်တယ်ဗျာတပည့်တော်ကိုယ်တိုင်လည်းမရှင်းနိုင်ဘူးကောင်းတယ်ကြီးကြီးတက်ပါတယ်မေးပါတယ်မေးခွန်းလေးတကယ်အခက်ခဲကြီးကိုတို့အခက်ခဲကြီးမှန်ပါဗျာဒီနောက်တစ်ခုနည်းနည်းဟိုအကြံပြရပြပါမေးခွန်းဖြစ်ပြပေါ်ရဒီတော့ပြောပါအောင်မယ်ဗျာဒီတေးဘဲတွေပါတွေကိုဟိုပေးဟိုပါပေါ့ဒီဥစဉ်ဒီတင်တဲ့မှာပေါ့နော်တေးဘဲပေါ့နော်မှန်ပါတေးဘဲကိုဒီလိုနံပါတ်ထိုးတာတို့တွေဒီတိုင်တယ်ထိုးတာတို့တွေအဲ့ဒီဘိုင်လေးတွေတော့အဲ့ပိုင်းလေးတွေပါဟိုဥစဉ် YouTube မှာတင်တယ်လို့မျိုးပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးတင်ပြီးသားလားလားမသိဘူးဗျာအဲ့လိုမျိုးလေးဆိုလဲကောင်းပါဘာကြောင့်လဲတို့ဒီတို့ကျန်းနေမှာဆိုရင်တေးဘဲပါတော့ဗျာတေးဘဲတွေပါတယ်တေးဘဲတွေကတခါလဲ one set ပေါ့နော်ဟိုတခါလဲအတွဲလိုက်ကြီးဖြစ်ရမှာပေါ့ဗျာအဲ့ဒီဟာလည်းပဲအခုဒီပုံစံတော့အတူတူပဲဗျာတေးဘဲကတေးဘဲသက်ရှိမှန်းလားမသိအဲ့ဒါဥစဉ်ဟိုတင်တဲ့ထဲကဆိုတော့တေးဘဲ of the content ဆိုတဲ့ထဲမှာပဲရှိမှန်းတယ်တွေ့နော်ဗျာတပည့်တော်ကအဲ့ထဲမှာပါရှိမှန်းလဲဆိုတော့တပည့်တော်ကဒီဟာမြင်ရလားဗျာကနေတပည့်တော်ကဘာဘလို့လောက်ထားလဲဆိုတော့အဲ့ဒီထဲမှာတပည့်တော်က1နဲ့2ကိုတွေ့ဗီဒီယို define ပြရဆိုတော့ table of content နဲ့ဒီ page number ထိတာတွေ့နှစ်ခုစီတွေ့ဒီဟာနဲ့ဒီ replace လောက်တာနဲ့ italic လောက်တာနဲ့တွေ့ဒီဟာက short condition quotation နဲ့ long quotation တွေ့ဒီ bibliography တပည့်တော်ကဒီအဲ့ဒီ define စီ define စီတပည့်တော်ဗီဒီယိုတပည့်တော်က5ခုပြမှန်ပါမှန်ပါဗျာမီဒီယို5ခုလောက်ထားတာတရားတစ်ခုမှဒီ bibliography တစ်ခုပဲတပည့်တော်ဗီဒီယို define တက်တက်ဗျာအဲ့ဒါကနည်းနည်းလေးစာရိုက်ရတာနည်းနည်းပါတဲ့အတွက်ကြောင့်အဲ့ဒါတစ်ခုတပည့်တော်လောက်တယ်သူက define စီရတပည့်တော်ကဘယ်လောက်ရှင်းနိုင်လဲဆိုတော့တပည့်တော်ကဟိုလောက်ပဲရှင်းမယ်ဗျာတပည့်တော်5မိနစ်6မိနစ်တချို့ဟာတွေ10မိနစ်အဲ့လောက်ပါပဲဗျာတော်တော်လေးပါတပည့်တော်ဆိုလိုတာဟိုဟာလေးဗျာတွင်းထဲမှာဒီ body ထဲမှာပေါ့ဗျာကျန်းစာထဲမှာတေးဘဲတစ်ခုပါတယ်ဗျာတေးဘဲပြည့်ချပြည့်တစ်ခုပါဗျာအဲ့ဒီမှာသူကအပေါ်မှာတိုင်တယ်ထိုးရတာပါဗျာတေးဘဲ1တို့အဲဘာလို့တေးဘဲ2တို့တေးဘဲ1 2ပါအဲ့လိုမျိုးလေးပါတယ်ဗျာအဲ့ဒါကဟိုရှင်းနေတခါတည်း link ချိန်ထားတာမျိုးပါဗျာအဲ့မှာသူကလည်း system ရှိသလားလို့ဗျာကွက်တီပေါ့နော်သူနာသူသူ့ရဲ့ site တွေပေါ့နော်တေးဘဲတော့တိတ်အဲကြောင့်ဥဇန်နာဝရမေးတာနဲ့ဟိုမှာဥစဉ်ဖြေတာနဲ့ကွက်တီမဖြစ်ဘူးဖြစ်နေလို့เออဟုတ်တယ်တပည့်တော်ဒီဒီအားဘာပဲပဲတပည့်တော်တိတ်မရှင်းဘူးဗျာဘေး table of content ပြောတာလားအမဒီဟာကတော့အတွင်းထဲမှာပါတဲ့ content ကိုဗျာဒါ the whole body တစ်ခုလုံးက content တော့တို့တို့ဒိုင်းဆိုတော့ဥစဉ်ပြရတာရှင်းတယ်ဗောဗျာဟုတ်ပြီဗျာခဲထဲမှာတို့တီးတန့်တေးပဲရှိသေးတယ်ဗျာတေးပဲတို့ခြားတို့ဇရားတွေဗျာအဲ့မှာအဲ့ဒီပုံမှာဟိုစာတန်းထိုးတာဒါမှပုံကားလေးဖြစ်ပါပစ်ချားလေးဗောဗျာပစ်ချားလေးဖြစ်ပေတို့ဘာလို့ဗောနော်အဲ့လိုပစ်ချားဆိုရင်တပည့်တပစ်ချားဘလောက် figure ဘလောက်ဆိုတော့အဲ့လို1 figure 2အေးတူအလိုမျိုးပေါ့ဗျာအဲ့လိုဟာကိုလည်းပဲသူကတီးတန့် section တစ်ခုရှိတာလို့ဗျာအဲ့လိုရှိတဲ့ခါကျရင်သူကလည်းအဲ့လိုပဲ link နဲ့ချိန်တာပေါ့ဗျာအခုလိုပဲဟို click နှိပ်လိုက်တာတခါနောက်ရောက်တာပေါ့ဗျာအဲ့လိုမျိုးဟာလည်းပဲတို့ဒီကျမ်းတွေမှာအရေးပါသလားလို့ပဲစာပေအထူးသဖြင့်စာပေတွေမှာပေါ့အရေးပါတာပေါ့ဗျာတပည့်တို့အဲ့ဒါတို့မလေ့လာဘူးဗျာအရေးပါတယ်အဲ့ဒါလေးအဲ့လိုတပည့်တို့ကိုပုံစံမျိုး link နဲ့တခုတို့တခုနှိုက်လိုက်တာနဲ့တပည့်တို့အကုန်လုံးရမယ်ဆိုကောင်းတာပေါ့ဗျာတပည့်တို့အဲ့ဒါမှလေအချိန်ကုန်နေဗျာစာပေလောက်ရတဲ့ခါမှာမှန်ပါတပည့်တော်တော့အဲ့ဒါတော့မလေးအဲ့ဒီအဲ့လိုလိုမှန်ပါဗျာတပည့်တော်အဲ့လိုဟို YouTube ထဲမှာအဲ့လိုခုဒီတိမတင်တဲ့မှာအဲ့ဒါမကြားမိလို့ဗျာအဲ့ဒါကိုပြောတာပါဗျာအဲ့ဒါလေးပါလိုမယ်လို့ပြောထင်တာပါဗျာတို့ဒီ format ထင်မှာပေါ့နော်အာမှန်ပါတပည့်တော်အကြောင်းဆိုရင်လေတပည့်တော်လေ့လာကြည့်ပါမယ်ဗျာအဲ့ဒါမှန်ပါဗျာတပည့်တော်တစ်ခါတက်ဖူးတဲ့တင်တဲ့တစ်ခုပါဗျာအတော်လေးပါအဲ့လို तू အဲ့ဒါပါတင်နေဗျာ तू ကတော့ special တင်တာပေါ့နော်တို့တို့အဲ့ဒါလည်းပဲတို့တို့လည်းအဲ့ဒီကတော့မှတ်မိနောက်ပိုင်းမလို့တော့မှတ်မိတော့ဒီကြတော့မှပြန်ပြီးတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ပိုင်းလေးတွေသူထည့်တင်တာတွေ့လို့ဟုတ်တယ်ဗျာမှန်ပါဗျာမှန်ဟုတ်တယ်အဲ့ဒါလေးလိုအပ်တယ်ဖြစ်ရပါ question နှစ်ခုလုံးဟိုက command တွေရောပေးတာတွေရော question မေးတာတွေရောကောင်းတယ်တကယ်အကျိုးများပါတကယ်များတွေ့ကြုံတွေ့ရတဲ့ရေပုံရပြဿနာတွေဒါဒီတော့မရှိတော့ဘူးနဲ့တူပါတယ် question လေးပဲနော်အားလုံးလည်းပဲစုံတလောက်ဖြစ်သွားပါပြီမိသားစုရောဖြီးသားစုရောပုတ်ချပေးသွားတာတွေပေါ့အချက်လက်တွေတော်တော်ကို